ဒီသာသနာတော်နှစ်2568ခုနှစ်လူတော်ဟာကောဇာတက္ကရေ1362ခုနှစ်တပေါင်းလာဇန်12ရက်နေ့ညရန်ကုန်တိုင်းပဇွန်တော်မြို့နယ်မဟာညောင်ကုန်းကျောင်းတက်မဟာစီသာသနာရေးသာဒေသံမဟာစီဩဝါဒခံဒေသံသာသနာရေးသာတွင်၌ သောနာဇေတုဇေတာမြာဤပထမအကျင့်အထူးတရားဝယ်ဓမ္မတပင်ဝယ်ဟောကြားအပ်သောဘုရားရှင်တော်မြတ်ဟောကြားတော်မူသည့်မေတ္တာသုတ်တန်နှင့်ထိုသုတ်တန်များမှာလာရှိသောမေတ္တာအကြောင်းအရာများကိုအခြေခံတရားစဉ်ဟောကြားအပ်သောဘာဝနာရှိသောကျင့်စဉ်များအမည်ရသောတရားတော်ပရိသတ်ပါတရားနှင့် ဘာဝနာရှိသောကျင့်စဉ်များတဲ့ဒီနေရာမှာတရားဓမ္မလာရောက်ပြီးတော့အထုတ်နေတဲ့ယောဂီသူတော်ကောင်းတွေလည်းပါတယ်နောက်ထပ်လည်းလာရောက်ပြီးတော့အထုတ်ကြအောင်မယ်ယောဂီသူတော်ကောင်းတွေလည်းပါနိုင်တဲ့အတွက်ကြောင့်ဘာဝနာတရားကိုကြိုးစားရှုပွားကြတဲ့ယောဂီများအတွက်ဘာဝနာမရောက်ခင်မှာမိမိတို့ပြည့်စုံရမယ့် ရှိပြီးအကြောင်းအရာများကိုအတိပေးတဲ့အနေနဲ့ဟောကြားပေးမှာဖြစ်ပါတယ်။ဒါကြောင့်ဘာဝနာရှိသောကျင့်စဉ်များလို့အမည်ပေးတဲ့ဒီတရားကိုမဟောကြားမီမနာကြားမီတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဖရာရှင်ကိုရောမြတ်ကြီးရဲ့ကိုယ်တော်တရားတော်မြတ်ရဲ့ကိုယ်တော်သံဃာတော်မြတ်ရဲ့ကိုယ်တော်များကိုပါယုံကြည့်ပြီးတော့ရှိခိုးကြတော့ပူဇော်လိုက်ကြရအောင်အလုံး ခေတ္တခဏမြင်သက်စွာနေတိုင်းပြီးတော့လက်အိုလေးတွေချရွတ်ဘတ်ပူဇော်နေတဲ့ဘုရားတရားသံဃာယန္တမြတ်သုံးပါးရဲ့ကုံတော်များကိုအာယုံပြုတ်ပြီးတော့အတူတူပဲပူဇော်ကြရအောင်။ဟောတော်လောကေသမုပ္ပန္နောဟိတာယသဗ္ဗပါဏိနံ ธัมโมโลกิธัมโมปันโนทุกขายะตัปปะปาณีนังตังโฆโลกิธัมโมปันโนปุญญะคิตังอนุตตรังอีเตนะทิสสาโหสีนาทุกขิตาหันตุตาโด โอดรันตสุตยัมภูไกตุนัยมะเมนโกรมะพะยาศิญโกรเมจีติตัมมะปานีนังคะเตมยาสวาตัตตวาโตอิหิดายาโลกิโลกุตตระนะพยาโตอสีอปวาอโลงา โลกีโลกีนั้นยะโลกะระอตวินไทยตมุปันโนก้าวสวามะตวีปวนท้อบ่บ่าวดอมูลาบาวีอิธัมโมมะลีรังโพลีรังนิพพานปริยุสวาทอเมตโตทาเสวาทอเตยาโรเมจีติ သမ္မာပါဏိနံခသိမ်းမြာစွာသတ္တဝါတို့၏ဒုက္ခာယကိုချမ်းသာဖို့ယံစိတ်ချမ်းသာဖို့ယံဒီဝဝချမ်းသာဖို့ယံဘဝတမလွန်ချမ်းသာဖို့ယံအလိုငါလောကီလူပြည့်နှံ့ရဲ့လောကရအတွင်၌ သမုပ္ပန္နောကောင်းစွာမသွေပွင့်ထွန်းပေါ်ပေါက်တော်မူလာပါ၏။သံဃောမခရလီယောဖလထလီယောစွာသောရှေ့ရောက်သောအရိယသံဃာတော်မျက်နှင့်တကားယခုလည်းရှိသင်ဖို့သံဃာတော်အရှင်မြတ်အပေါင်းတို့သည် သမ္မာပါဏိနံခသိမ်းမြာစွာသတ္တဝါတို့၏အနုတ္တရံအတုမရှိမြလာစွာသော
Medamuna da do dosa, para do dosa, tamadi. Reda diga da liha, useno diga nima, chito da da ba. Hala? Sisi trobiaji, jigere, chani, chitain, chitaima. Aola on gaune, laya lidi, tuyale. Tingaza trobiaji, jigere, pali kada, chipale. Hala? Medamuna, meda lo kore, ye zen ye ipien. Meda ha bridae, pane tule. Ye zen ye ilimia, yene madao don laya, ye seda lady gile, yodia lady, shenshu la la nepche doa da lo babe. Meda lo kore, ye zen ye ilimia, gozi gozi na lo nade, ma bay on te da ya me soye. Now the baika, da do do sa. Mimi ese ese ma lao juan ni de, mi dao mi lian vi de, bu lao bien pia de, toda de azu la gao. Pra do do sa duravaye ese ese ma lao juan ni de, mi dao mi lian de, bu bido, bu lao bien pia de, toda de azu la gao. Tamati nyi e naimare, peta naimare. Mitta sure, yize yi ego mia, pai on shata yene, breda. Number de, padu yenega aburi, yen yenale. Go yenega aburi. Hola. Mitta sure, yize yi ene dure, de aligo, nalonare ma. Tongdua on wanda me soyen. Any mimi go like wabia tade, meta sore, deagonga, go yema bulao nide, mita million de polo, bubien seede, toda go nying se naimbare. Hiro meta ye swa a di, go yen kanzaya da la, tudaba yen kanzaya da. Go yen kanzaya da. Mimi gorai bulao bien biare, dhodae bu bien jadego, inye zidalo, turavae se ase ma lao juanide, bulao bien biare, dhoda midao dego, nye se jene soyen lebe. Preda pa ye ne, nye male. Mitta ye ne, nye male. Hala. Tayao mitta buna da do dosa para, do dosa tamati. Meda dige na, erilo mimi e nalona ne, se ase ma lao juan ni de, dhoda midao de, turavaye se ase ma lao juan ni de, dhoda midao de go, dake nyi e toa ao nyi bi nai ne, swa ata di si de adwa jao ne, loga luda aloha, eri meda sure yi zin yi e ne, Ku nalau na goyo, ku rai babshan bu malu apula. Ku nalau na re ma ku rai babshan bido izi dalo. Turavaye nalau na goyo, ku chao dhoda mabshi ao ne nye ee ao yin bivu malu apula. Lu ade. Dajau breda ye, akhi lo khore. Mimi miyasi ne miyayare midao miliyango. Eri mi balau be langjuan bezi, balau be tahohone, tinyi langjuan ni bezi, eri mi go nyingta de yesura, mishi gula. Sire. Hala? Mi sura langjuan da lao lao mazi, bujan da lao bubazi, eri mi go te chenye ma nyingta dwa aone, nyi dwa aone, peta naine yesura, shijya da lo babe. Udu zen doye da bawa. Toda sura, maside lu baela. Babu, hola. Alo boni di male, toda di, amyaji si de, luri male, da boni si de, di la senso eleve, breda e si da babe. Pudu se nepe ma ni ya da mia kala palo, eri toda sura, midao milia ha, ni dai, alo makaya bula. Alo makaya de. Mimi lo ema, mida o milian de kuga, andare piu on, long no me, soin, tobre da, chi ni da la, nying da da la. Patilone. Hori, mi manye mo soin, tay lo, long doa nine,
ตะเอ็งลงลงตัวหน่ายเนี่ยตะบวะลงเป็ดซี้ตัวหน่ายเนี่ยมิมิไอ้มาลองเนี่ยมีกามันยินตะมิโลลองอ้อเนาะปริตัยตะบวะเรมาเป้ปูเพี้ยนเนี่ยตอกาทางคันยะพี่แล้วดีบวะมาเป้จูซาหน่ายเนี่ยบวะทุท่องโลเปลี่ยนลวยดีหละมิมิเนี่ยณะลงตาเรมาตันตระตะขวินเนี่ยก็เก่งล่ะ กิเลสตาเสียจันนี่แหละก็โธดะโซ่แล้วมีดอกมีเลียนมันยิงตะเป็นเนี่ยมาถ่าไล่มั้ยซวยเนี่ยปริตัยตันตระตะขวนลงหลองลุซ้อมมาบ่ฮู้บ่าวซ้อมได้มาบ่ล่ะทีนี้ปริตัยมีโซดาหลองลายมะรู้อัดแต่อโจฤทธิ์ผิดลามาซุโลหญิ่งไปยะตะโลดูตาเตี่ยวเนี่ยณะลงตามาเลยไอ้มีเด็ดปูหลองเปลี่ยนปะเนี่ย โทษะมีดอกมีเลียนนี่ตอกหลองลาบีโซยเนี่ยดีบวชแลซูจูบวชตะมนนเลซูจูนี่ตั้งสีลาနိုင်เดอะตั้งจังปริตัยไอ้กู้มีกูบดุเปญญิ้มยามเลยโกไดแม้ญิ้มยามเฮาล่ะปุถุชนตบาวะอะหลองนาก็တော့ไม่หลองมุล่ะหลองเนี่ยมีกูไม่ญิ้มแม้ลွတ်ทาเยบดุอะเย็นปู่ญิ้มมาเลยปู่ญิ้มปู่ญิ้มเนี่ยดีတော့ปริตัย โทสะโซเรมีดอกมีเลียนโกพายีเนี่ยล้อมพี่တော့ညှိမလဲမေတ္တာရေနဲ့လောင်းမယ်ဒီတော့အဲ့ဒီโทสะဒီဘာကိုအခြေခံပြီးတော့ဖြစ်လာတာလဲပြိဿโทสะဘာကိုအခြေခံပြီးဖြစ်လာတာလောဘာကနေโทสะစီသွားတော့လောဘလူကျင်တာတွေမရဖြစ်ချင်တာတွေမဖြစ်တော့โทสะမီးတွေပေါက်ကွဲပြန်နေ မပေါက်ခွဲဘူးလားလောဘပြီးတဲ့အခါကျတော့နောင်နာတစင်ကျော်မောဟအမှန်နေမမြင်အမှန်နေမသိအမှန်နေမတွေ့နိုင်တဲ့အခါကျတော့ထင်ရမြင်ရတဲ့စိတ်ထဲမှာထင်နေတိုင်းပြောမိဆိုမိလုံးမိတဲ့အခါဒေါသမီးတွေလောင်ပြန်ပြီမလောင်ဘူးလားမာနငါကဘာပဲသူကဘာပဲငါတို့ကဘာပဲသူတို့ကဘာတွေပဲရင်လို့ มานะฤทธิ์ถองล้วไล่ได้อาการจ้ะรอไอ้มานะก็นี่ไปแล้วหลองซาผิดเนี่ยปั่นปูไปไล่ตาโธตะมีฤทธิ์หลองเมียนมีไม่หลองมุล่ะโลภจองอโลไม่ปี่ได้โธโมหจองอโลไม่ปี่ได้มานะจองอโลไม่ปี่ได้มาต่องหลองไล่ได้โธตะมีหานี่ได้นี่ได้ปริตัยโกไรโกไรไม่จုံนี่มุล่ะ จုံนี่เด้เอ้อดีมี้โกโดปริตัยดีไตเมถ่าတော့มาล่ะบ่รู้ยามมาเลยญีญามเฮาล่ะโธตะมี้ฤาบ่จ้องหลองน่ะเลยปริตัยก้าวเช็ดจาลายเนาะอโลไม่ปี่จีนจ้องหลองจะดาบาเวโลบาจ้องอโลไม่ปี่ยินโธตะมี้ฤาหลองเนโมหะจ้องอโลไม่ปี่ยินโธตะมี้ฤาหลองเนมานะจ้องอโลไม่ปี่ยินโธตะมี้ฤาหลองเน ไอ้โธตะมีฤาอหลองขันยะบีซวยเนี่ยกายกันนี่แลเปสีกุมมีวสีกันนี่แลเปสีกุมมีมโนกันนี่แลต้องมะยะด้อบาบุวิปัตตนาเตยชุ่มแม่ปวามาได้อศีลยောက်ลาได้อาคาจ้ะรอโกณะลงตาเเละมาไอ้โลภโธตะโมหะมานะมีด่องคลีโกมา เมตตาเยเนี่ยจูเต็มไม่ล้องทาเองเตย่าชายาดาอศีเปิ่มเมทินดล่ะไม่เปิ่มครับไม่เปิ่มครับดังนั้นปริตัยเปญมโซเตย่าบรรณบาศีเนี่ยไม่เปิ่มครับบาเยบาเยเนี่ยเมตตาเยกรุณาเยมุทิตาเยอุเบกขาเยบาผิดโลเมตตาโกชื่อซงก็ทาดา เมตตาบาผิดโลชื่อซงก็ท่าล่ะเมตตาဆိုတာအေးသလားပူသလားပူပါဘုရားเมตตาရဲ့ဆန့်ကျင်ဘက်သည်ပူလောင်နေအဲ့ဒါပူလောင်ခြင်းဆိုတာပြိတ္တလောဘဒေါသမောဟတဲ့မှာဘယ်တရားအဆိုးဆုံးလဲဒေါသဟုတ်လားဒါကြောင့်ပြန်မစိုးတရား၄ပါးဆိုတာအလွန်နူးညံ့သိမ်မွေ့သလားလူတယောက်ရဲ့နှလုံးသားမှာရှည်ဆုံးကဖြစ်တဲ့ เมตตาเตยามากิ้งไม่ทวาผู้ส่วนไอ้ปกโกเยနှလုံးသားกรุณาย่อลาบ่าอู้มะล่ะมุทิตาย่อลาบ่าอู้มะล่ะอุเบกขาနှလုံးသားย่อกิ้งနိုင်บ่าอู้มะล่ะไม่กิ้งနိုင်มุถ้าจังมีเมียနှလုံးသားเเละมาอีเมียผู้เซนเนี่ยเมตตาเตยามายะอ๋อมะเถท้ายิน
မေတ္တာတရားတွေကိုရအောင်မမွေးလိုက်တဲ့အဲ့ဒီပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာကရုဏာသက်စရာတွေဘလောက်ပင်တွေ့ပါစေမေတ္တာဓကံမရှိတော့ကရုဏာဆိုတာမသက်နိုင်ပါဘူးမုဒိတာဝမ်းမြောက်စရာတွေဘလောက်ပင်ရှိနေပါစေမိမိရဲ့နှလုံးသားထဲမှာအကောင်းမြတ်တဲ့မေတ္တာဓကံမရှိတဲ့အတွက်ကြောင့်သူတစ်ပါးရဲ့မုဒိတာဖြစ်စရာတွေဘာမှမပွားနိုင်ပါဘူးပြီးတော့ နောက်ဆုံးပြတဲ့ဥပေက္ခကြီးလိုက်တော့ရောပြိတ္တာကြီးမိမိပေါ်မှာရှိကအဟောင်းနောက်ကအစ်စ်ဘာတွေနဲ့ပဲပြန်ချင်းကြီးအုံမလီကွာဒုကိုမြတ်ပြစ်ထားလိုက်တာဒုနဲ့အစာတော့ကဘလို့သူနဲ့ငါကဘလို့ပတ်သက်တာဆိုတဲ့ဥပေက္ခတရားဟာပြိတ္တာကြီးထားနိုင်သေးရဲ့လားမှန်ပါဗျာပြန်မစိုးတရားလေးပါဘလောက်ကောင်းတယ်ပြောပြောပြိတ္တာကြီးမေတ္တာတပါးမရှိရင်အကုန်လုံးပြည့်စည်သွားသလိုမေတ္တာတပါးရှိရင်ရောအကုန်
ယနေ့၄နိုင်လောက်မှတနေ့ကလည်းနေလို့သိမကောင်းတော့စာမကြည့်နိုင်ဘူး၄နိုင်လောက်မှရှာအဲ့ဒီမှာဘာသွားတွေ့လဲဆိုရင်သမုဒ္ဒရာကြီးဟာဘလောက်ကျေပါစေတဲ့မေတ္တာစွမ်းအားပြည့်နေတဲ့လူတယောက်ရဲ့နှလုံးသားထဲကမေတ္တာဓာတ်နဲ့ရှင်လိုက်ရင်သမုဒ္ဒရာကြောင့်ကြာရောက်လာမဲ့ဘေးဟာအဲ့ဒီလူအတွက်သမုဒ္ဒရာဟာလောက်စခွက်လောက်ပဲရှိပါတော့တယ်တိတ်တိတ်ဘလောက်ပဲရှိတယ်လဲသမုဒ္ဒရာကြီးဘလောက်ပင်ရှိပါစေမိမိလက်နဲ့ကွင်းလို့ရနိုင်တဲ့တွင်းငယ်လေးသာသာသာရှိပါတော့တယ်ကိုယ်နှလုံးသားထဲမှာမေတ္တာတရားတွေသာတကယ်ကိုပွားများထားသမှမေတ္တာတရားတွေသာတကယ်ကိုထုံမှန်ထားသမှပင်လေသမုဒ္ဒရာကြီးရဲ့အလင်းမှာသီမဲ့အန္တရာယ်ကြီးဘလောက်ပင်ကြုံပါစေမေတ္တာစွာအာကြီးမာတဲ့အဲ့ဒီပုဂ္ဂိုလ်အတွက်သမုဒ္ဒရာသည်တွင်းငယ်တစ်ခုလောက်သာရှိပါမယ်ဟုတ်လားမြင့်မောတောင်ကြီးဘလောက်ပင်ကြီးပါစေမြင့်မောတောင်ကြီးရဲ့အလယ်မှာသမုဒ္ဒရာကြီးရဲ့အလယ်မှာအန္တရာယ်တွေနဲ့ဂျုံတိုင်းဂျုံတိုင်းမြင့်မောတောင်ပေါ်မှာရောက်နေပြီးတော့အန္တရာယ်ဂျုံလာတဲ့ပုဂ္ဂိုလ်မေတ္တာရာနှလုံးသားထဲမှာအမြဲတမ်းထုံမွန်းထားတာမှန်ရင်နဲ့မြင့်မောတောင်လည်းကြောက်ခဲတစ်လုံးအဆင့်သာရှိပါမယ်အဲ့ဒါဒီအကုန်လုံးဟာဘာရဲ့စွမ်းအားလဲမေတ္တာရဲ့စွမ်းအားတဲ့ဒါကြောင့်ဥစဉ်တို့မေတ္တာစွမ်းအားတွေကိုရှေ့ပိုင်းမှာတန်းစီပြီးတော့ပြောပါမယ်။ဘာကြောင့်မေတ္တာစွမ်းအားတွေရှေ့ပိုင်းတန်းစီပြောရမလဲဆိုရင်နောက်ပိုင်းကျရင်ထုတ်ပြတဲ့သိပါလိမ့်မယ်။ဟုတ်လား။မေတ္တာစွမ်းအားတွေနှလုံးသားတွေကိုဘာကြောင့်ထုံမွန်းသင့်တယ်လဲ။မေတ္တာစွမ်းအားတွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေရဲ့နှလုံးသားကိုဘယ်လိုအန္တရာယ်တွေကမှမကြောက်ရောက်နိုင်ဘူးဆိုတာကိုပေါ်လွင်လာပါလိမ့်မယ်။ဒါကြောင့်နိဒာနဝတ်ထဲမှာဥစဉ်တို့ဩပမသံယုတ်ဆိုတာရှိတယ်။အဲ့ဒီနိဒာနဝတ်ဩပမသံယုတ်ထဲမှာမြတ်စွာဘုရားရဲ့ဟောကြားချက်ကိုရှင်းစရဘုရားကြီးတွေကဘယ်လိုလင်္ကာစီထားလဲဆိုရင်တနေ့သုံးကဩတရာဖြင့်ချက်ခါဓမင်းကျွေးလူခြင်းတဲ့မရွေးစင်စင်နေနုတညစ္စာကျင့်သုံးခါမြမေတ္တာပွားများကြိုးကြီးမာသည်ဘုရားမြတ်စွာမိန်ခွန်းသည်တဲ့အဲ့ဒါလင်္ကာဆိုပေမဲ့ပရိသတ်ကြီးပါဠိတော်တစ်ခုလုံးကိုစီထားတာတနေ့သုံးကဩတရာဖြင့်ချက်ခါဓမင်းကျွေးလူချင်းတဲ့မရွေးစင်စင်တို့တညစာကျင့်သုံးခါမြမေတ္တာပွားများကြိုးကြီးမာသည်ဘုရားမြတ်စွာမိန်ခွန်းသည်တဲ့လူတယောက်ဟာသရတရားကောင်းလွန်လို့တနေ့တနေ့မနက်မှတစ်ကြိမ်နေ့လယ်မှတစ်ကြိမ်ညနေမှတစ်ကြိမ်တစ်ကြိမ်တစ်ကြိမ်မှလည်းအိုးပေါင်းတရားတရားနဲ့ထမင်းနေဟင်းနေချက်ပြီးတော့အရက်လေးမျက်နာကလာသမျှပုံကိုယ်တွေကိုလှူဒန်းနေမယ်ပြိတ္တိတနေ့အိုးပေါင်းတရားနဲ့ဘယ်နှကြိမ်လှူလဲ3ကြိမ်တနေ့3ငါအိုးတရားနဲ့ချက်ခါထမင်းကျွေးလူချင်းတဲ့အဲ့ဒီပုဂ္ဂိုလ်ရဲ့သဒ္ဓါတရားကိုပြိဿတ်နဲတယ်လို့ပြောရမှာလားများတယ်လို့ပြောရမှာလားတနည်းအိုးပေါင်းတရားနဲ့မနဲ့တစ်ကြိမ်နေ့တစ်ကြိမ်ညတစ်ကြိမ်သုံးကြိမ်လုံးလုံးထမင်းနေဟင်းနေချက်အရက်လေးမျက်နာကလာတဲ့အလူခံတွေကိုလှူဒန်းနေတဲ့ပုဂ္ဂိုလ်ရဲ့ထက်သန်တဲ့စေရနာသဒ္ဓါတရားဘလောက်ပင်ကြီးမားပါတယ်လို့ပြောပြောတဲ့မရင်းစင်စင်တို့တညစ်စာကျင့်သုံးခါများလူတယောက်ကကြတော့အဲ့ဒီလိုမဟုတ်ဘူးတဲ့တကြိမ်တကြိမ်မှာနုတညစ်စာလောက်ပဲကြာတဲ့မေတ္တာပို့သခြင်းကိုတနေ့တနေ့ကိုမနေနေနဲ့ဆိုရင်မမင်းစင်စစ်နုတညစ်စာကျင့်သုံးခါများတဲ့တကြိမ်တကြိမ်မှာပြိတ္တိအချိန်ဘယ်လောက်ကြာလဲ
ညာကုန်သူညာကုန်သားအလုပ်တညစ်စာမသိဟုတ်လားအညာမှာနွားနို့ညစ်တိုင်းပဲမတွေ့ဘူးလားအညာမှာမတွေ့ဘူးလဲဗျာဒီပြေကလွတ်လာပဲမတွေ့ဘူးလားနွားနို့တခါညင်းပြိတိုက်ဘယ်လောက်လောက်ကြာမလဲသာပါဗျာအများဆုံးဆံငါးမိနစ်မဟုတ်လားအဲ့ဒီမှာရေရောတာများသွားရင်တော့နို့မကုန်မချင်းညင်းနေတော့မသိဟုတ်လားဦးဇင်းတို့အဲ့ဒီအကြောင်းမှနေတော့ဘေးနားမှာနှစ်ချမ်းရှိတယ်အကြောင်းမဟုတ်ကျွတ်ကကြည့်နွားညစ်တဲ့အချိ
မရိဒာသူကဝင်းနင်းတော့တယ်စညက်လေရေဘုံထဲမှာရေထည့်ပြီးမှနုံညက်ချာတာဟုတ်လားအဲ့တော့ဩသူနုံညက်တာကြည့်ပြီးတော့အခုမှပြန်စင်းစားတယ်မရွေးစင်စင်နုံတညက်စာချိန်သုံးခါများဥပမာပေါ့လေအများဆုံး15မိနစ်မိနစ်30မနေ့တဲ့ချင်းနေ့လေတဲ့ချင်းညနေတဲ့ချင်းအဲ့ဒီလူကြတော့ဘာလုပ်နေလဲတပြားမှလည်းမကုန်ဘူးဟုတ်လားဘာမှလည်းအချိန်မကြာဘူးအလုံးအနန္တစัจ java လာမှာရှိတဲ့အနန္တတ္တဝါတွေကိုအလုံးအတွက်ကောင်းမြတ်တဲ့မေတ္တာရည်အေးတွေနဲ့ပတ်ဖြန်းပြီးတော့မေတ္တာပို့သနေမယ်ဆိုရင်တဲ့ကဲသူကြတော့ပိုက်ဆံကုန်သလားမယွင်းစင်စင်တို့တည်းချင်းစားချင်းသုံးခါများမေတ္တာပွားများကြိုကြီးမှသည်ဖရာမမင်ကုန်သည်တဲ့သရတရားတွေကောင်းလို့ထက်သန်တဲ့စေတနာတွေနဲ့ဒီနေ့ဒီနေ့မှာဩဘောင်းတရားတရားနဲ့မနက်တကြိမ်နေ့တကြိမ်ညတကြိမ်သမီးနေနေချက်ပြီးတော့လှူဒန်းနေတဲ့သရတရားဘလောက်ပင်ကောင်းပါစေအေးဒီနေ့ဒီနေ့မှာနှုတ်တညင်းစားသာကြတဲ့အချိန်လေးကိုသုံးကြိမ်တန်းအောင်မနက်တကြိမ်နေ့တကြိမ်ညတကြိမ်အနန္တစัจ java လာအတွင်းမှာရှိရတဲ့အနန္တတတ္တဝါတွေကိုမေတ္တာဘာဝနာပွားများပြီးတော့နေခဲ့မယ်ဆိုရင်နဲ့အဲ့ဒီမေတ္တာပွားများတဲ့အကျိုးတရားသည်ခုနကအလူကြီးတဲ့မြောင်များစွာသာပါတယ်ကဲမေတ္တာရဲ့ဂုဏ်ကျေးဇူးကိုရှင်တော်မြတ်ဘုရားဘလောက်ကြိုက်တယ်လဲဆိုတာသမင်းဩတရား၃ချိန်တော့မှအလကားဖြစ်မသွားဘူးလားဖြစ်သွားတယ်နိဒာနဝကဩပမသံယုတ်မှာရှင်တော်မြတ်ဘုရားဟောကြားတော်မူတဲ့မေတ္တာပို့ဖို့ရန်တိုက်တွန်းချက်ပါပဲနောက်တစ်ခုမေတ္တာပွားများလိုက်ခြင်းကြောင့်ပြိဿယလက်တွေ့ကျင့်သုံးကြည့်သမှာဟောရိမနမိုးလေးမှငါသည်အာလုံသောတတ္တဝါနတ်ပြမာရီအပေါ်မှာငါရဲ့ဖြူစင်းတဲ့နှလုံးသားကလာတဲ့ဤများတဲ့မေတ္တာတရားနဲ့မေတ္တာပို့လိုက်မယ်လို့ပုဂ္ဂိုလ်မရွေးနေရာမရွေးမေတ္တာလေးများပို့သားလို့ပေးလိုက်မယ်ဆိုရင်အဲ့ဒီမေတ္တာရဲ့စွမ်းအားသည်တခြားတခြားသောတတ္တဝါရဲ့နှလုံးသားစီကိုမရောက်သေးရင်တောင်မှပို့နေတဲ့မိမိရဲ့နှလုံးသားသည်လက်တွေ့ငြိမ်းချမ်းတဲ့ဘဝကိုရနိုင်ပါလိမ့်မယ်တကယ်မေတ္တာစင့်တဲ့နှလုံးသားကလာတဲ့မေတ္တာသာပို့ကြည့်ပါတဲ့ပရိသတ်ရဲ့အရင်အေးရတာဘသူအေးလဲကိုအေးတယ်မအေးမချင်းပွားပြိဿယစိတ်ထဲမှာမကြည်လင်သေးဘူးမကြည်မလင်ချင်းပွားနေဟုတ်လားမိမိမကြည်နဲ့တဲ့အရာမိမိမကြည်နဲ့တဲ့ပုဂ္ဂိုလ်မိမိမကြည်နဲ့တဲ့ဖွယ်စည်းရဲ့ပုံမှာဒေါသကင်းတဲ့မေတ္တာတရားလေးနဲ့အေးပါစေဖြူပါစေအေးပါစေဖြူပါစေစိတ်ဓာတ်လေးနဲ့သာပွားနေမယ်ဆိုရင်သူ့စီကိုအဲ့ဒီမေတ္တာရောက်တာမရောက်တာအသာထားသူ့ကြောင့်ပင်ပန်းနေရတဲ့ကိုယ်နှလုံးသားတွေကဒေါသတွေကတော့သူ့ကိုပို့ရင်းနေပဲအေးသွားလိမ့်မယ်ဟုတ်လားအဲကြောင့်မြတ်စွာဘုရားကမေတ္တာပို့တဲ့ပုဂ္ဂိုလ်နဲ့မေတ္တာမပို့တဲ့ပုဂ္ဂိုလ်ဘာနဲ့ဥပမာပေးလဲဆိုရင်အမျိုးသမီးတွေကြီးပဲနေရထိုင်ကြတဲ့အိမ်မှာတဲ့လူဆိုးတကိုးတွေကနှောက်ရက်ဖြက်စီးတော့မယ်ဆိုရင်ပြိဿန်ဟိုဘက်အိမ်ကအမျိုးသားတွေနဲ့ရောနေတယ်ဒီဘက်ကအမျိုးသားတွေကြီးနေတယ်ဒီဘက်ကအမျိုးသမီးတွေကြီးပဲနေတဲ့အိမ်ဆိုတာသိရင်လူဆိုးတကိုးဆိုတာဘယ်အိမ်ကိုအရင်ဆုံးနှောက်ရက်မှာအာနွဲ့တဲ့အမျိုးသမီးတွေရဲ့အိမ်ကိုပဲလူဆိုးသခိုးဟာဝင်ပြီးတော့နှောက်ရက်သလိုပဲတဲ့ဟုတ်လားဟောရင်လောကကြီးထဲမှာလူတိုင်းလူတိုင်းသိနေတဲ့ဒီဥပမာတိုင်းမှာပဲအမျိုးသမီးတွေချင်းနေကြတဲ့အိမ်ကိုလူဆိုးသခိုးတွေကလွယ်လွယ်လေးနဲ့နှောက်ရက်ဖြည့်စည်ရသလိုပါပဲမေတ္တာဓာတ်တွေကင်းပြီးတော့မေတ္တာတရားတွေကင်းပြီးတော့နေရထိုင်ရတဲ့မိသားစုတွေရဲ့အိမ်ကိုတဲ့လူသောသကောနဲ့တူတဲ့ဒီလူတရေသင်ွယ်ပြိတ္တာနမိတ်္ဆာနတ်ဆိုးဝါးတွေကဝင်ရောက်ပြီးတော့နှောက်ရက်နိုင်ပါတယ်။ကဲပရိသတ်နမိတ်္ဆာနတ်ဘလူတွေမှာကမ္မစိတ်တိတကူမရှိဘူးလား။ရှိတဲ့အတွက်ကြောင့်နမိတ်္ဆာနတ်ဘလူတွေရဲ့ကမ္မစိတ်တိတကူဟာပရိသတ်
လူသူတော်ကောင်းနေမေတ္တာတရားနဲ့နေနေတဲ့အိမ်ကိုဘယ်တော့မှမနှောက်ယှက်နိုင်ဘူးလေမေတ္တာတရားကင်းတဲ့အိမ်ကြတော့စောစောကလိုပဲလူသူတကူတွေကအမျိုးသမီးကြီးပဲနေတဲ့အိမ်ကိုလွယ်လွယ်နှောက်ယှက်တယ်လို့ပဲမေတ္တာတရားကင်းနေတဲ့အိမ်ကိုဘလူတွေသင်ွယ်ပြိတ္တာဟုတ်လားဝိမာနိကပြိတ္တာစားတဲ့ရေဘုံဘလူစားတဲ့ပုပ်ကိုတွေကဝင်ရောက်ပြီးတော့နှောက်ယှက်ဖြက်စီးနိုင်နေတယ်ကဲသိတယ်ရေ ကိုယ်အိမ်မှာကိုတခါတခါကြာရင်မပြောဘူးလားခမိုးရဲ့နည်းနည်းပါးပါးပြည်လေးကယူပြီးပါဦးအိမ်မှာလည်းပဲဂျူစီဂျူနေနေမကောင်းတာတွေကတ်နေတာမသိဘူးလို့မပြောဘူးလားသိမပြောနဲ့ဗျာကိုကိုကိုမေတ္တာမရှိဘူးလို့ကြီးညာနေတာနဲ့အတူတူပဲဟုတ်လားမေတ္တာတရားတာအိမ်ကမိသားစုတွေအားလုံးရဲ့နှလုံးသားထဲမှာကိန်းနေတယ်ဆိုရင်အဲ့ဒီအိမ်ကိုပြိတ္တာကြီးဘယ်သူတွေစောင့်ရှောက်လဲလက်တွေစောင့်ရှောက်တယ်ဟုတ်လား မမြင်ရနိုင်တဲ့နတ်မိတ်ဆွေတွေကတော့မှအနာကိုမကံရဲမှုဆိုရင်သူတော်ကောင်းနတ်တွေကအနာမှာရှိနေလိမ့်မယ်သူတော်ကောင်းနတ်တွေတောင်စောင့်ရှောက်တယ်ဆိုရင်တော့ပြိတ္တာရဲ့လူတွေရဲ့အနောက်အရှက်ကလည်းကင်းနိုင်တာပါပဲဒါကြောင့်တကယ်အနောက်အရှက်အန္တရာယ်ကကင်းလို့တဲ့ပုဂ္ဂိုလ်ဒီလည်းပဲတကယ်လုပ်ရမယ့်အလုပ်ကမေတ္တာဘာဝနာပွားများခြင်းပဲဟုတ်လားဒါကြောင့် မိမိတို့ရဲ့နှလုံးသားတွေကမေတ္တာကိုယ်ကိုယ်ကိုစမ်းစစ်ကြည့်ပါငါသည်မေတ္တာစေမေတ္တာမှန်တယ်လူသားတွေရဲ့အပေါ်မှာတကယ်ပွားနေသလားနတ်မြတ်မာတွေရဲ့အပေါ်မှာတကယ်ပွားနေသလားငါချစ်တဲ့လူတွေကိုမေတ္တာပို့ယုံနေပြီးနေတာလားငါမချစ်တဲ့ပုဂ္ဂိုလ်တွေကြတော့ရောငါချမ်းသာသလားပရိသတ်သူများမေးလို့ရပါမလားမသူမေးရမလဲကိုယ်ကိုယ်ကိုမေးရတယ်ဟုတ်လား တခါတခါမှကြတော့ပရိသတ်ရေပုထုဇဉ်သဘာဝမေတ္တာရဲ့ဆန့်ကျင်ဘက်ဖြစ်တဲ့ဒေါသတဏှာပေမဆိုတဲ့စကလုံးနှလုံးထဲမှာတဏှာပေမအာမကြည့်ဘူးလားမေတ္တာရဲ့ဆန့်ကျင်ဘက်ဟာနော်ပရိသတ်ဒေါသတခုတည်းမဟုတ်ဘူးတဏှာပေမလည်းပဲဆန့်ကျင်ဘက်ပဲတဏှာပေမဆိုတာကိုချစ်တဲ့လူပဲကိုအာယုံပြုတာကိုမချစ်တဲ့လူအာယုံပြုသလားကိုမချစ်တဲ့လူအာယုံမပြုဘူးဆိုရင်ကိုယ့်ရဲ့မေတ္တာဟာကွဋ္ဌ
ตุ๊ชีโกเนี่ยตลอดยีอ่ะเลยตุ๊พยาชีโกโลจนตัวพยาโหลงอ่ะไม่เลยนะโทษไปแต่เราอดุขุโบกองนะฮล่ะตัวตะคาเนี่ยโซนะองค์กาตาองค์กาตาองค์กาตากายกันสุญมาตลอดเลยจํามาฮล่ะวสีกันมโนกันตัปปะโดตายอกมาเอมาตัวพยาทีนี้องค์กาตาอเล่มโหบ่าวพยาพี่รอมาอสิงเตยอสิงเตยอสิงเตยพยาโหมาตัวเนี่ยตัวมาได้ไดไลชอกเลยจิตัวดีบักก็มูลเนี่ยยีเนี่ยแต่ตุ๊พยาชีโกฮล่ะเออตัว พระองค์มาด้วยเนี่ยไอ้นี่เนี่ยมาด้วยพี่พระตะบี้ดอกเปลี่ยนซูมั้ยพระสุสู่ล่ะมั้ยฮล่ะเออตัวเมตตาปูได้อาการตัวไม่ติดกูติดเลยโป๊ดล่ะตัวก็เลยปูเนี่ยหลุได้หลุมะจำมาจะบาสิหลุได้หลุมะฉันตาจะบาสิตัวหลุได้หลุไปปูได้ทีนั้นฮล่ะเสียรัวดีกงเมตตาปูดาต้องหลุได้หลุไปกัดปูนี่ตัวขอจะได้กองอ้อแล้วแต่ว่าตัวตะบอดอ๋อพ่อนี่อ่ะไม่หลุได้หลุได้อ่ะตัวพระองค์ชอบดอกอกงชอบดอก เสียรอซี้ซูนี่พี่เปียไม่หลุได้หลุได้แลจำมาจะบาสิไม่หลุได้หลุได้แลจำสาจะบาสิตัวอะแต่จัญญามามาปริตัยอั้นเนาะอาวโวกองเนี่ยตัวนี่ตะลุงมามาเราพะยาอกงเปลี่ยนช่องเนี่ยตัวอะเป็นเรามามาพี่แล้วย้อฉ่ํามาตัวอะอนุปริตัยดูโคบ่มากองนะเออเมตตาโพดาหลุได้หลุบ่หลุได้หลุบ่อกงย้อแท้บ่ไม่รู้อะหลุได้หลุได้หลุจ้ะတော့ฉันตาจะบาสิไม่หลุได้หลุจ้ะတော့ เสียจะบ่สุแล้วได้บ่ฮู้เด้อดิเมตตาบ่นี่เด้อฮล่ะถ้าจังเมตตาปู่รอเมซื้อกูปู่ได้เมตตากูติเด้ผู่บ่สิผ่องบ่สิหน่ำบ่สิเปี่ยนบ่สิฮล่ะกูเมตตาเตียก็เปลี่ยนเลยเหมี่ยวเล่นเนี่ยเมตตาเหมี่ยวบ่ผิดบาเนี่ยกูเมตตาเตียนี่ก็บ่ผู่เด้บ่ผ่องเนี่ยเมตตาเหมี่ยวบ่ผิดบาเนี่ยกูเมตตาเตียก็กั่วจ้าปู่ได้เมตตาบ่เปี่ยนหน่ำเนี่ยเมตตาบ่ผิดบาสิเนี่ย เมตตาสวนอาตะเกลูเจนเลยส่วนผู่บ่ผ่องบ่ปั่นบ่หน่ำบ่บ่รู้อัดพูล่ะรู้อัดดิฮล่ะไอ้เมตตาเนี่ยปะทะลายอุเซนโนยะหันนี่ยอมยาสว่าตริทายะบาเลยยะหันโซดาลูตะกาธรรมะเยนิสินหลูนี่เนี่ยสวนเต็งกันจองเพ
ยัตติเนียะเดบะลောက်တော့တော့ဒေါက်တာမကလည်းသူ့အတူတိပိတကဘာကြီးဖြစ်နေနေပြိဿာကြီးနောက်ဆုံးတော့ဘသူလှူတာစားရတာလဲတက္ကရမလှူတယ်ဆွမ်းစားတယ်တက္ကရမလှူတယ်သင်္ကန်းဝေရတယ်တက္ကရမလှူတယ်ကျောင်းနဲ့နေရတာပဲတက္ကရမလှူတယ်ဆင်းနေပဲနေရတာဆိုတော့ဘလောက်ပဲတော်တော်ဘလောက်တက်တက်ဘလောက်ပြည့်စုံတော့မလို့ရမာနတန်ထွက်เสียကိုမလို့အကုန်လုံးကဘသူလှူထားတာလဲ သူများလှူထားတာအလကားရပြီဆိုကြတဲ့ကပြိဿာကြီးငင်းငင်းနေလို့ရပါမလားကျွတ်တို့ဘုန်းကြီးတွေအကြောင်းမပြောနဲ့တို့တက္ကရာဓမ္မတွေကိုတယောက်ယောက်ကနေပြီးလက်ဆောင်အကြီးကြီးလာပေးပြီဆိုရင်အဲ့ဒီလက်ဆောင်ကြီးယူပြီးတဲ့နေ့တွေကပြိဿာအဲ့ဒီပုံကိုယ်တွေသတင်းကိုနားမထောင်ရဘူးလားအမလီသူသမီးလေးမင်္ဂလာဆောင်ရှိတယ်အေးတို့လက်ဆောင်တွေပေးထားတာသွားကြအောင်ဟဲ့အထုပ်ကြီးဟုတ်လားပြန်ရဘူးလား လက်ပြောက်တစ်ချက်တီးတဲ့အချိန်ကာလလေးမေတ္တာတရားလေးပွားပြီးမှနေရမယ်ထိုင်ရမယ်ဖုံးမေးသုံးဆောင်ကြမယ်ဆိုရင်ဘလောက်ကြာကြာလဲလက်ပြောက်တစ်ချက်တီးတဲ့အချိန်ကာလလေးမေတ္တာတရားလေးပွားပြီးမှနေရမယ်ထိုင်ရမယ်ဖုံးမေးသုံးဆောင်ကြမယ်ဆိုရင်သင်ချေသားတို့သည်သမစိတ်တဲ့ပုဂ္ဂိုလ်တွေ သင်္ချေသားတို့သည်ငါဘုရားရဲ့အဆုံးအမကိုတသွေမတင်လိုက်နာကျင့်သုံးကြတဲ့သာကောင်းယရနာတွေပိသပါပေတယ်။ယဟန်တွေတော်ပရိသတ်သီလသမာဓိပညာနဲ့နေတယ်ဆိုတော်လည်းပဲတရားဓမ္မလှူတဲ့စွမ်းသင်္ကန်းကြောင့်စေပစ္စည်းလေးပါးကိုမေတ္တာမပွားဘဲနဲ့စားလို့နေလို့ရရဲ့လား။မရဘူး။ဒီတော့ပရိသတ်ကြီး တယောက်နဲ့တယောက်တဦးနဲ့တဦးမေတ္တာပို့မယ်ဆိုရင်အဝေးကြီးမဟုတ်ဘူးအိမ်ကကိုယ်အချင်းချင်းတော့မေတ္တာပို့ရင်တော့မရဘူးလားမအားလို့အမေးကြမ်းမှားကြပါစေငါတို့အဖေကြမ်းမှားကြပါစေအဲ့တော့ပရိသတ်မေတ္တာတရားဆိုတာအိမ်နှင်းကနေစပြီးတော့တကဘာလုံးကိုဖြန့်ပို့ဖို့မလိုအပ်ဘူးလားလိုအပ်တယ်ဒါကြောင့်ရသော်ဘုရားကအဲ့ဒီမေတ္တာဘာဝနာနဲ့ပြည့်စုံပြီးတဲ့ ဆွမ်းတလုတ်ကိုဖုံးပေးမယ်ဆိုရင်အဲ့ဒီဖုံးပေးတဲ့ဆွမ်းဟာတာမိပရိဘောကသူတပါးလှူတဲ့ဆွမ်းကိုဖုံးပေးတယ်လို့ဆိုရတော်လည်းပဲမိမိကိုယ်ပိုင်ပစ္စည်းကိုဖုံးပေးနေတာနဲ့အတူတူပဲတဲ့အရှင်သခင်ရဲ့စွာခြင်းဖုံးပေးခြင်းနဲ့တူပါတယ်တဲ့ဟဲ့ပရိသတ်ဘာစားခြင်းနဲ့တူလဲအရှင်သခင်ဆိုတာကိုယ်ပိုင်ပစ္စည်းကိုယ်ပိုင်အချိန်မရွေးစားခွင့်မရှိဘူးလား မေတ္တာပို့ပြီးတော့စားတဲ့ပုဂ္ဂိုလ်သည်အရှင်သခင်ကကိုယ်ပိုင်ပစ္စည်းကိုကိုယ်ပိုင်စားတော့ကိုယ်တိုင်စားတော့နေတာနဲ့တူပါတယ်တဲ့မေတ္တာကင်းတဲ့ပုဂ္ဂိုလ်ရဲ့စားခြင်းကြတော့ပရိသတ်ရဲ့တာမိပရိဘောကမဟုတ်တော့ဘူးအိနာပရိဘောကတဲ့ဟုတ်လားကျွေးတင်တဲ့စားခြင်းဖြစ်သွားတယ်ကြောက်စရာမကောင်းဘူးလားအရှင်သခင်ရဲ့စားတော့ခြင်းနဲ့စားခွင့်ရအောင်ကျွေးခြင်းနဲ့စားတော့ခြင်းနဲ့စ
ြက်သည့်အချိန်လေးတော့မေတ္တာဘာဝနာပွားများဖို့မလိုအပ်ဘူးလားလိုအပ်တယ်သီလသမာဓိပညာသိက္ခာနဲ့နေတဲ့ဒီကိုယ်တော်တွေတောင်မှအသူများကလှူလာတဲ့သွမ်းသင်္ကန်းအကြောင်းစီကိုမေတ္တာမပွားဘဲနဲ့ဖုံးပေးခွင့်မရှိဘူးဆိုရင်လူသားတိုင်းစားနေတဲ့အစာအာဟာရတွေဟာမေတ္တာကင်းပြီးတော့စားတော့ခွင့်ရှိပါမလားမိမိစားတဲ့ထမင်းလုံးတိုင်းသည်တာမိပရိဘောကအရှင်သခင်ရဲ့စာနီမျိုးဖြစ်ပါစေအာနန္ဒယပရိဘောကကြွေးကင်းတဲ့စာခြင်းဖြစ်ပါစေဒါယစ္စပရိဘောကအမွေခံတဲ့စာခြင်းဖြစ်ပါစေတဲ့အမွေရထားတဲ့ပစ္စည်းမိဘနှစ်ပါးပေးခဲ့တဲ့ပစ္စည်းကိုသာသမီတွေချမ်းချမ်းသာသာခံစားခွင့်မရှိဘူးလားအဲ့ဒီလိုပဲကို့အဖေကကြွေးလိုက်တဲ့ဆွမ်းကို့အမေကကြွေးလိုက်တဲ့ဆွမ်းအဖြစ်နဲ့မေတ္တာဘာဝနာပွားပြီးတော့စားရင်စားခွင့်ရှိတယ်မေတ္တာမပွားရင်အဲ့ဒီဆွမ်းဟာပြိတဲ့သွားပြီ
ဒါကြောင့်မေတ္တာရဲ့ဆွမ်းအားကိုရှင်တော်မြတ်ဘုရားကြိုက်သလားမကြိုက်ဘူးလားကြိုက်တယ်ဟုတ်လားမေတ္တာရဲ့ဆွမ်းအားကိုကြိုက်တော်မူတယ်ဘုရားရှင်မေတ္တာကိုဓမ္မထာလုံးနဲ့ဘုရားရှင်မေတ္တာနှလုံးသားနဲ့ဤတတ်အောင်သင်ပေးခဲ့တဲ့ကျုပ်တို့ဘုရားရှင်နဲ့မေတ္တာရဲ့ဆန့်ကျင်ဘက်တွေကိုပယ်တတ်တဲ့နေရာမှာမေတ္တာမပွားခင်မှာပရိသတ်ရဲ့မေတ္တာရဲ့ရံသူဆိုတာကြိုရှာထားဖို့မလိုအပ်ဘူးလားအခုမေတ္တာရံသူကဘယ်သူလဲဒီတခုပဲလားဘယ်သူကြမ်းနေလဲအမလီကုံပါပြီအဲ့ဒါလေးအကုန်လုံးနဲ့ကြုတ်ဖြည့်ရှင်းဟောင်းမိုးလင်းလိုက်မယ်မြားကြီးမပြောနဲ့မေတ္တာရဲ့ရံသူသည်အဝိရံသူသည်ဒေါသအနိရံသူသည်တဏ္ဍာမေတ္တာရဲ့ရံသူအနိရံသူဘယ်သူလဲအဝိရံသူဘယ်သူလဲသို့သောပြိတ္တအနိယံသူကနည်းနည်းလေးတတ်ရင်ရသေးတယ်လွယ်သေးတယ်အဝိယံသူကဒေါသကကြောက်เสียကောင်းတယ်အနိယံသူဘာကြောင့်တဏှာဖြစ်ရတာလဲဟုတ်လားပြိတ္တရိုးစင်းတဲ့ဥပမာလေးမြတ်စွာဘုရားကိုယဟန်တစ်ပါးလျှောက်တဲ့ဟုတ်လားယဟန်တော်တစ်ပါးကိုသံဃာတယောက်လျှောက်တဲ့မေတ္တာနဲ့ပတ်သက်တဲ့အကြောင်းလေးပြောပြမယ်သံဃာတယောက်ကပြောအရှင်ဘုရားအရှင်ဘုရားတို့ကမေတ္တာအကြောင်းနေပဲဟောမေတ္တာပွားများပြီးနေထိုင်ရမယ်ဆိုတော့တပည့်တော်လည်းမေတ္တာနဲ့နေခြင်းနဲ့ဘုရားတဲ့ဒါကြောင့်တပည့်တော်ကိုမေတ္တာပို့ဘယ်လိုပုံကိုယ်တွေကိုမေတ္တာပို့ရမယ်ဆိုတာတပည့်တော်ဟောပါအောင်ဆိုတော့ဟိုကိုယ်တော်ကလည်းမြန်မြန်ရှင်းအောင်ပြောခဲ့တယ်ဟာမင်းချစ်တဲ့ပုံကိုယ်တွေမင်းမေတ္တာများများပို့ပေါ့ကွာဆိုတော့ तू ကလေညအိတ်ခန်းထဲမှာအိတ်နေတော့တယောက်တည်းအေးပြီးတော့မေတ္တာပို့တာဘာပို့တယ်လဲသိလားဟိုဘက်ကလည်း तू အမျိုးသမီးဒကမအိတ်ခန်းထဲမှာဒကာပိတ်အိတ်နေဒီဘက်ကဒကာလည်းအမျိုးသမီးနဲ့ဆန့်ကျင်ဘက်အခန်းထဲမှာဒကာပိတ်အိတ်နေခွန်ကြီးကပြောတယ်မေတ္တာဆိုတာချစ်တဲ့လူပို့ရတယ်ဟိုးငါအချစ်ဆုံးကတော့ဒီလောကမှာ तू ပဲရှိတာပဲဟုတ်လားကဲပရိသတ်ဒကာမကြီးတွေကိုဒကာကြီးတွေကိုယ့်အကုန်မေ့နေတာအချစ်ဆုံးဘယ်သူလဲဟမ်အမေမလိမ်ပါနဲ့ဟမ်အဲ့တော့တခါကြီးကမေတ္တာပို့တယ်ဟုတ်လားငါဇနီးမယားချမ်းသာပါစေချမ်းသာပါစေငါသမီးနေရာလေးကိုစိတ်နှလုံးရွှင်မြုံဝမ်းမြောက်ပါစေငါသမီးလေးကိုချမ်းသာစိတ်ချမ်းသာနဲ့ပြည့်စုံပါစေဒီဘက်ခါနဲ့မေတ္တာပို့ပို့လာတာမေတ္တာပို့ရင်ပို့ရင်နဲ့စွမ်းအားကတဖြည်းဖြည်းတက်လာတော့လေအရှင်းရလာတော့ဘာဖြစ်လဲအောင်မလီကိုမင်းမကိုမျက်နှာအနိကတ်ကိုကြည့်ကျင်လာတဲ့စိတ်ပေါက်လာပြီးတော့မှောင်ထဲမှာတကားပေါက်ကစမ်းမရမေတ္တာပို့လိုက်ဟုတ်လားမင်းတို့နဲ့တိုက်လိုက်ဒိုင်းကလေးတိုင်းနဲ့ပြန်လှည့်လာလားမေတ္တာပို့လိုက်ဒိုင်းလေးနဲ့ပြန်လှည့်လာလဲဟုတ်လားနာယံနဲ့ခေါင်းနဲ့တညာလုံးဆောင်နေရတာတဲ့ပြိတ္တိုင်းမိမအပေါ်မှာမေတ္တာတွေပို့လွန်းသွားတဲ့အခါကျတော့တဏှာပါမသွားဘူးလားဒါကြောင့်မေတ္တာရဲ့အနည်းဆုံးရံသူဟာတဏှာဟုတ်လားဒါကြောင့်မေတ္တာပို့တဲ့အခါမှာအနည်းဆုံးရံသူဖြစ်တဲ့တဏှာလဲကင်းပါစေတဲ့ကိုချစ်တဲ့လူကြီးပဲကွက်ပို့လို့ရပါမလားမရဘူးအဲ့ကြတော့တဏှာတွေပါသွားမှာဟုတ်လားဟောနံပါတ်1အဝေးဆုံးရံသူကဘယ်သူလဲဒေါသဒေါသကြတော့ရောပြိတ္တရဲ့လွတ်ထားလို့ရပါမလားအဝေးမှာနေတဲ့ရံသူကြီးဆိုရင်မဲအဲ့ဒီဒေါသတရားကြီးကပြိတ္တအလိုမပြေတိုင်းမပြေတိုင်းမှာမိမိစိတ်ထဲကိုလာပြီးတော့နှောက်ရက်နေတယ်။ဒီတော့လောဘဒေါသမောဟမာနကိလေသာတရားတွေဘလောက်ပဲဆိုးတယ်လို့ပြောပြောပြိတ္တအဲ့ဒီကိလေသာတရားတွေမှာအဆိုးဆုံးကတော့ဒေါသပဲ။ဟုတ်လားမေတ္တာရဲ့ဆန့်ကျင်ဘက်ဖြစ်တဲ့ဒေါသများကိန်းလာပြီဆိုရင်တို့ပြိတ္တကျွတ်ခဏခဏပြောပါတယ်။ဒေါသဟာရုပ်ကိုလှစေသလားဆိုးစေသလားอ๋อซูดิเกกูกูก็ปริตะซูมันอติล่ะอยู่นี่แหละญณานี่ดอดาဖြစ်တဲ့အချိန်မှာမှန်နေကြည်လိုက်ဆမ်းမှာအဲ့ဒီญณาရင်းဆက်လာပြီးတော့နှခန်းနေတုံလာလိမ့်မယ်မင်းနေတဲ့ญณาကြီးမှန်နေပြန်ကြည့်ဆမ်းမှာပြောင်းဝင်းပြီးတော့ပြန်နှမ်းလာလိမ့်မယ်ဟုတ်လားดอดาကပြေးလိုက်တဲ့အခွန်အငွေ့အရှင်နေဟာญณาပေါ်မှာပေါ်မလာဘူးလားနှခမ်းနေတုံလာမယ်ပါးရည်ရည်လာမယ်နှကောင်းနေရည်လာမယ်နေဝတ်တွေရည်လာမယ်အသားတွေဆက်ဆက်တုံလာမယ်အဲ့ဒီလောက်တုံလာလောက်အောင်ဒေါသဖြစ်လာပြီဆိုကြတဲ့ကပြိဿယလူနဲ့တူသေးရဲ့လားလူစင်စစ်ကနှက်ပူးသလိုလိုသေးရဲ့ပူးသလိုလိုပုံစံပေါက်မသွားဘူးလားပေါက်သွားတယ်အဲ့ဒီဒေါသမျိုးတွေဖြစ်ဘူးသလားမဖြစ်ဘူးလားဖြစ်ဘူးတယ်ဖြစ်ဘူးတယ်ဆိုတော့ဦးဇင်းတို့ပြောကြင်တာကအဲ့ဒီဒေါသတရားရဲ့နှိမ့်ဆက်တဲ့ဓာတ်အဲ့ဒီတဏှာတရားရဲ့နှိမ့်ဆက်တဲ့ဓာတ်လွတ်အောင်မယုံနိုင်သမျှကာလပတ်လုံးမေတ္တာဘာဝနာစတဲ့ဝိပဿနာဘာဝနာစတဲ့ဘာဝနာတရားကိုပွားကြတော့မယ်ဆိုရင်ဒုပရိသတ်ဘယ်တော့မှပွားလို့အဆင်မပြေပါဘူးဟုတ်လားဒါကြောင့်ဒီနေရာမှာဦးဇင်းကစဉ်းစားတယ်ရ
ဟိတာတယ်လေရောက်နေပြီဟိတာတယ်ရောက်နေတဲ့လူတွေကိုငါကအရက်ထဲမှာခေါ်နေကြအတိုင်းသွားခေါ်ရင်တော့ငါတရားကတော့ကြဒီတရားပဲထက်နေလိမ့်မယ်လို့ဒါကြောင့်ဘာဝနာရှိသွားကျင့်စဉ်များဒီနေရာမှာလက်ရှိအားထုတ်နေတဲ့ယောဂီတွေလည်းရှိနေမယ်လာပြီးအားထုတ်အောင်မယ်ယောဂီတွေလည်းရှိနေမယ်ဘာဝနာတရားရဲ့ရှိသွားဖြစ်တဲ့လမ်းကြောင်းနေကျင့်စဉ်တွေကိုတို့ပရိသတ်မသိထားရင်ရပါမလား ပရိသတ်ဟောဒီမေတ္တာဘာဝနာတရားပွားများဖို့ရာအတွက်ရှင်တော်မြတ်ဘုရားဘသူ့ကိုအကြောင်းပြုပြီးတော့ဟောကြားခဲ့တာလဲဆိုရင်နဲ့မေတ္တာသုတ္တံမှာထင်ရှားစွာရှိနေပါတယ်မေတ္တာသုတ္တံကြီးပေါ်လာတာကတူတော်ကောင်းယဟန်နေရဲ့နှလုံးသားထဲမှာငါအကောင်းဆုံးလုပ်နေတာမေတ္တာမလိုပါဘူးဆိုတဲ့အတွေးမှားကြီးကြောင့်မေတ္တာသုတ္တံပေါ်လာတာဟုတ်လား အလုံးစုံဒုရဂရမဘောင်းတို့ကောင်းနေအခုနာကြခဲ့ရတဲ့မေတ္တာရဲ့ဂုံကျေးဇူးတွေမေတ္တာတရားရဲ့စွာတွေကိုရှင်တော်မြတ်ဘုရားဟောကြားတဲ့တရားမြောင်များစွာကရှာဖွေလို့ထုတ်လိုက်တဲ့ဒီမေတ္တာတရားတွေကိုသုံးလောကဒေါတာရှင်တော်မြတ်ဘုရားသာဝတိပြည်မှာဇေတောရွှေကြောင်းမှာကင်းအောင်မွေလျော်သတင်းသုံးစံပြောတော်မူစဉ်ကာလတုန်းကယဟန်တော်၅ယောက်ကိုအကြောင်းပြုပြီးတော့ဒီတရားဒေသနာဖြစ်ပေါ်တော်မူလာခဲ့ပါတယ်
lao ti pi si don shui jiao ma de yan no nga ya wa u ga la ma shin no mya bhaya ye athama metta kamatan go si pyan mu me pi do bhavana tiya go tan pi do pwa mya bo yan vipassana alon pi tiya de go na ja himoda do ran go jwa twa pi do nga ya do yan no ri ani ana ma swan khan ywa ga le asin pi do o ji ga le sain lan so pi ชุเจนสะเวตายะสะเวก้องเนี่ยชุเวชุกวัดดีเนี่ยญิงญาณเนี่ยกิเลสาญิงญองเตียก้องโอ้อัธุโพสงญัตโตมูจะบาบีโตองค์ก็เลยก้องสวังกันยวากะเลยอศีลปีณีตันเองเลยตัปปายะญะณีเลยอาคาจะတော့ยะหันโนงายะเฮอศีลพะยาโตตะบี้โตโตดีวาเรงก็โตดีต้อโกหมี่ปี้โตเตียธรรมอัธุมะ เตียดูเตียเมียยะเลยมั้ยถ้าจังตะบี้โตโตดีเนี่ยมาเว้ยเตียอาทุจะซุซุพี่โตปริตัยเตียอาทุล่ะพอลุดาเลยเกเตียอาทุเตโซเรกะกิเลสตาไต่เผ็ดนี่ดาล่ะกิเลสตาดิตู้อ่องลุ้นนี่ดาล่ะมีเมียดาเรอ๋อนี่ยุติยานันเตียเยอบอมากายานุปัตตนาตติปัฏฐานเวรณานุปัตตนาตติปัฏฐานสิทธานุปัตตนาตติปัฏฐานธัมมานุปัตตนาตติปัฏฐานโลขอเด တတိပဒံတရား၄ပါးကိုလက်ကင်ထားပြီးတော့မပြတ်မလက်ဒလဇတဲ့ဝိပဿနာတရားရှုမှတ်ပွားများလို့နေတော်မူကြတဲ့အချိန်မထေမြတ်ဒီကလည်းသစ်ပင်အတိတိရဲ့အောက်မှာကိုယ်နေရာလေးနဲ့ကိုသတင်းသုံးနေတဲ့အချိန်မထေမြတ်ဒီရဲ့သီလကိုကြီးလိုက်ပြန်တော့လေဖြူစင်ဝင်ပနေတဲ့သီလကပြည့်စုံနေတဲ့အခါတဲ့ဦးဇင်းတို့ပြိဿနတ်ပြည်ဘယ်နှစ်ထက်ရှိလဲ แกပြောပါဦးတောင်းတိုင်းကရမ်းပါဘုရားနေမိတာဝဒဝတီကိုယ့်အကိုပဲရေးလိုက်ပါလားနတ်ကြီးချောက်ထက်ရဲ့အောက်ကတဆင့်နေနဲ့နတ်တွေမှာတဲ့ပြိတ္တကြီးရှိတယ်အဲ့ဒီနတ်တွေကြတော့နတ်ကြီးကနတ်တွေလုံးမလူတွေလိုပဲပဋိသင်တွေကိုယ်ဝန်ယူပြီးတော့မှသာသမီဖွားကြရတာဟုတ်လား ကိုယ်ကမျက်စိနဲ့မမြင်စွမ်းနိုင်လို့အဲ့ဒီနတ်တွေမမြင်ရပါပဲအဲ့ဒီနတ်အမျိုးသားခန္ဓာပတ်နတ်အမျိုးသားတွေကြတော့ပြိတ္တကြီးကိုယ်ဝန်ယူပြီးမှမိဖွားရတဲ့အခါယဟန်တော်တွေသတင်းသုံးနေတဲ့သစ်ပင်အသီးသီးမှာပဲသူတို့သားတွေသမီးတွေနဲ့မှီပြီးတော့နေရတာဒီတော့ယဟန်တော်တွေကအောက်ကနေသီလသမာဓိပညာပြည့်ပြည့်စုံစုံနဲ့ဆင်းရဲခြင်းကြောင့်ကောင်းမြတ်တဲ့တရားတွေအားထုတ်အပင်ပေါ်မှာရှိနေကြတဲ
အဆင်ပြေသလိုရှောက်သွားလာနေရတဲ့အခါကျတော့ဟိုသေပင်ကနှက်ကလည်းအောက်ဆင်းဒီသေပင်နှက်ကလည်းအောက်ဆင်းဆင်းဆင်းလာတဲ့အခါနှက်တွေတယောက်နဲ့တယောက်တွေ့တော့ဟဲနင့်အပင်အောက်မှာလည်းဘုံကြီးဟဲမပြန်နိုင်ဘူးငါအပင်အောက်ကဘုံကြီးကလည်းမပြန်နိုင်ဘူးဟုတ်လားဒီလိုသာသူတို့လာနေလို့တို့နေရာပြောက်ရရင်တော့တဝါတွင်းလုံးဆိုဒုက္ခရောက်ရကြီးရဲ့ဆိုပြီးတော့နှက်တွေအချင်းချင်းစိတ်ညစ်ကြတယ်ဟုတ်လားဒီတော့မတတ်နိုင်ဘူးဟိ
Turu leve, turu alo, turu lo, dave, turu alo, lo, ve, me, garula, tikainida, turu madiwune, ma, diano, loma, vezo, dakare, kurori, dia, ato de, eri dorega, nadivini, kurori go, adidi, balole, kuyanguari, bia, anani, be, magone, anani, ne, chong, na, bido, lo, like, de, a kayano, kuromiani, a gononga, putu, zenui, jive. Hala, putu, de, yan, is a chong, la, la, ha. ကိုယ်တော်ညတော့ကတပည့်တော်ကိုယ်တော်ဘာယုတ်ကြီးမြင်လိုက်တာဟာတပည့်တော်တော့နှာခေါင်းနဲ့အနံ့သွေးနံတို့ဘလို့မှအားထုတ်လို့မရဘူးကိုတော့တမန်ကြီးကိုထူထောင်လို့မရဘူးအနောက်တပားနဲ့ဟာကိုတော်တို့ကယုတ်ဒီအနံ့နဲ့မြင်တာတပည့်တော်အနံ့နဲ့ကြီးကိုကြားရတာကိုတော့ဆိုတော့ကိုတော်ဒီတပားနဲ့တပားဆုံလိုက်တဲ့အခါကျပြန်တော့စောစောကနတ်တွေပြောသလိုပဲဒီမှာကလည်းကြောက်လန့်ရတဲ့အကြောင်းလေးပဲတန်းစီပြောလာတော့
ာဖြစ်ပါတယ်။ဈေးကြီးကြောင့်ကောင်းရတဲ့မှာတတိပဋ္ဌာန်တရားကိုကြိုးစားလို့အထုတ်ပင်အထုတ်ညတော်လဲ။ကြောင်းလန်းတဲ့အသံကြောင်းလန်းတဲ့အစဉ်ကြောင်းလန်းပွဲအသွင်းသဏ္ဍာန်နေနဲ့၆လန်းခံရမယ်ဆိုရင်တပိတော်တို့ရဲ့စိတ်အစဉ်သမာဓိဆိုတာဘယ်တော့မှမကိနိုင်ပါဘူး။ဒီတော့သမာဓိမတည်တဲ့ယဟန်တပါယောဂီတပါအတွက်ညာဆိုတာမပွင့်နိုင်တဲ့အတုတူကတော့တပည့်တော်တို့ဒီနေရာကြီးဒီတိုင်းနေသွားလို့တော့အချိန်ကုန်လိမ့်မယ်။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကလည်းမိန်ကြားဘူးတဲ့ဟောဒီလောကမှာရှိကြတဲ့ယဟန်တော်မှန်သမျှတို့သည်ပထမဝါဆိုလပြည့်ကျော်တရနေ့မှာဝါမကတ်နိုင်ရင်ဒုတိယဝါအဖြစ်နဲ့ဝါကောင်လပြည့်ကျော်တရနေ့ဝါကတ်လို့ရသေးတယ်လို့မိန်ထားပါတယ်။ဒီတော့ဖျားစကားအတိုင်းတပည့်တော်တို့နောက်ကြောင်းပြန်နှက်ရင်ဒီတော်ကြောင်းမှာဝါကန့်ရင်အချိန်မီသေးတယ်ကိုတော်တို့တပည့်တော်တို့ပြန်ကြရအောင်နဲ့နတ်တီ၆လှန့်လိုက်တာပြိတ္တရေကိုတော်တွေဘာဖြစ်သွားလဲကြောက်လန့်သွားတယ်ကောင်းတဲ့အလုပ်လုပ်တာလားမကောင်းတဲ့အလုပ်လုပ်တာလားကောင်းတဲ့အလုပ်လုပ်တာဟုတ်လားကောင်းတဲ့အလုပ်ဖြစ်တဲ့စည်ငင်းကြောင့်ကောင်းရတဲ့မဟာသတိပဋ္ဌာန်တရားကိုရှုမှတ်ပွားများပင်ပွားများကြတော်လဲပင်ပရိသတ်အဲ့ဒီကောင်းတဲ့အလုပ်ကိုလုပ်ပင်လုံကြတော်လဲနတ်တွေကသာဓုခေါ်ရဲ့လားသူတို့ရဲ့စီးစိမ်အိုးအိမ်ထိခိုက်လာပြီသူတို့ရဲ့ဘုံမိမ့်မှန်ပျောက်လာပြီဆိုတော့ဘာပဲပြောပြောနတ်တွေလည်းအကုသို့မယူခြင်းပင်မဲ့ပရိသတ်ရင်ယူမနေရဘူးလားယူလိုက်ရပြီနတ်တို့ရဲ့နှောက်ယှက်မှုဖြစ်စည်းမှုအန္တရာယ်ပြုမှုတွေကြောင့်ကိုတော်တွေကြောက်လန့်ပြီးတော့ပြန်သွားတော့ရှင်တော်မြတ်ဘုရားကတိလိုက်ပြီ။အော်ငါသားတော်တွေပြန်လာကြပြီ။ဟဲ့ရှင်သားတို့မင်းတို့ဒီယဟန်တရားကိုအားထုတ်ရတာအစဉ်ပြေခဲ့ပါရဲ့လား။မလဘဘုန်းတော်ကြီးတော်မူသောမြတ်စွာဘုရား။တပည့်တော်တို့ရှင်ရဲ့ကြီးကြောင့်ကောင်းမြတ်တဲ့မဟာသတိပဋ္ဌာန်တရားတော်ကိုအရှင်ဘုရားဟောကြားလိုက်တဲ့ဤစနစ်အတိုင်းတသွေမသိမ့်လိုက်တာကျင့်သုံးကြပါရဲ့။နိယတန်ခင်လည်းပြည့်စုံပါれဆွမ်းကွမ်းကလည်းအစဉ်သင့်အစဉ်ပြေပါれဘလောက်ပင်ပြင်းပင်ပညာတော်လည်းပဲတပည့်တော်တို့မှာဖျားတိုးဆောင်တဲ့တောင်းဆောင်တဲ့မမြင်ရတဲ့ဘုံမစိုးယုတ်ကစိုးတွေကအတန်မျိုးမျိုးအသွင်မျိုးမျိုးအနံမျိုးမျိုးနဲ့၆လန့်လွတ်တဲ့အတွက်ကြောင့်တပည့်တော်တို့ကိုစီကိုစီထိမ့်လန့်တဲ့အချိန်တွေနဲ့သာဂုံလာတဲ့အခါသမာဓိတွေပြတ်လို့ဝါကျွတ်ဘာတရားမှမတွေ့နိုင်လို့ပြန်လာခဲ့ကြပါတယ်။ဝါကျွတ်တဲ့အထိနေရင်တပည့်တော်တို့ရဲ့တန်ဖိုးရှိတဲ့အချိန်တွေကုံမာဆိုးလို့ဘုရားတဲ့တပည့်တော်တို့ပြန်လာပါတယ်။ကဲပရိသတ်ရေနတ်တွေကနှောက်ယှက်ခြင်းသည်တရားဓမ္မအာထုတ်တာကိုမကြိုက်လို့နှောက်ယှက်တာလားသူတို့ရဲ့ဘုံမိမှန်ပြောင်းလို့နှောက်ယှက်တာလားဘုံမိမ့်မှန်ပြောက်လို့နှောက်ယှက်တာဟုတ်လားဒီတော့ရှင်တော်မြတ်ဘုရားကရှင်ညာတော်စက္ကုမျောထောက်စုကြည်လိုက်တော့ဩငါဘုရားရဲ့သားတော်ယံတော်900လည်းပဲဟောဒီတော်ကိုမိပြီးတော့မှကိလေသာငြိမ့်တဲ့ယဟန္တာဖြစ်ကြလိမ့်မယ်ဒီယံတော်ရဲ့ပြန်ပြီးတော့အကြောင်းကိုရှာလိုက်တော့လေပြိတ္တိုင်ဒီကိုယ်တော်အလုံးကဒီတော်ကိုတရားအထုတ်မှပဲကိလေသာကင်းတဲ့ယဟန္တာဖြစ်မှာဆိုတော့မြတ်စွာဘုရားကောက်ကြောင်းရှာလိုက်တော့ဩချင်းသားတို့မင်းတို့ကအကောင်းဆုံးတတိနဲ့ပညာကိုအဖော်ပြုဝိပဿနာတရားအားထုတ်နေပြီမဲ့တကယ်တန်ဖိုးကြီးတဲ့ခန္ဒီနဲ့မေတ္တာတရားမှမပွားကြဘဲတဲ့မင်းတို့ရဲ့မေတ္တာစွမ်းအားမရတဲ့နတ်တွေတောဆောင်နဲ့တောင်ဆောင်နဲ့ယုတ်ကစိုးတွေကမင်းတို့ကိုပြန်ပြီးတော့နှောက်ယှက်တာတကယ်လို့သာမင်းတို့ဟာအဲ့ဒီတတိနဲ့ပညာရဲ့ပေါ်မှာခန္ဒီနဲ့မေတ္တာစွတ်ပြီးတော့
အဲ့ဒီလေးချက်ညီညီနဲ့သာတော်ထဲမှာတရားအားထုတ်ရင်သင်ချစ်သားတို့တရားသူတရားမြတ်ရနိုင်တယ်လို့ရှင်တော်မြတ်ဘုရားကမိန့်ပါတယ်ဟုတ်လားဒါကြောင့်ဦးဇင်းတို့ဒီတုတ်တန်နေထဲမှာမဏိဗတ္ထဆိုတဲ့တုတ်တန်ထဲမှာမဏိဗတ္ထနံပါတ်1ကမြတ်စွာဘုရားကိုလျှောက်တယ်အရှင်ဘုရားလူသားတရားအတွက်တတိနဲ့ပြည့်စုံနေဆိုရင်အန္တရာယ်ကင်းလွတ်ပါပြီတိတ်တိတ်ဘာနဲ့ပြည့်စုံရင်အန္တရာယ်ကင်းလို့က
ဒီလိုမျက်စွာဘုရားမိတ်နဲ့စကားလေးဟဲ့နဘလူတဲ့ဟောဒီလောကကြီးရဲ့မရှိနေတဲ့ပုဂ္ဂိုလ်တွေ တတိကောင်းနေတဲ့ယောဂီသူတော်ကောင်းအတွက်တတ်မဲ့ကြုံလာမဲ့အန္တရာယ်တွေဟာအများကြီးမလွတ်ကင်းနိုင်ဘူးလားကင်းနိုင်တယ်ပရိသတ်တတိလေးနဲ့မှတ်တတိလေးနဲ့သွားတတိလေးနဲ့စားတတိလေးနဲ့နေတတိလေးနဲ့ထိုင်တာနဲ့ပရိသတ်ရေရှေ့မှာကြုံလာမဲ့အန္တရာယ်တွေဟာကြိုတင်ပြီးတော့ကိုယ့်အသည့်ကတတိရှိနေတော့မသိဘူးလားဒီတော့ရှောင်းသွားနိုင်တော့တတ်မဲ့အန္တရာယ်တော့ကာကွယ်နိုင်နေတဲ့တတ်ရှိရဲ့အန္တရာယ
ဒီနေ့ဘုရားမြတ်စွာဘုရားရှင်ရဲ့ပွားများညသောလေသင်တို့ရဲ့နှလုံးသားထဲမှာအဲ့ဒီတွန်းဆောင်တဲ့တောင်ဆောင်တဲ့ဒီအပေါ်မှာမေတ္တာတရားကြီးကင်းနေတဲ့အတွက်ကြောင့်မေတ္တာတွေမပွားတဲ့အတွက်ကြောင့်နတ်အပေါင်းမြတ်မှာပေါင်းကလည်းပဲမေတ္တာကိုချီးကြတာပါပဲ အယုံဆုံးမြေပုံဘလူတော်မှာပဲမေတ္တာတရားကိုတန်ဖိုးထားတာပါပဲဒီတော့သင်တို့ရဲ့အေးမြဖြူစင်တဲ့မေတ္တာရည်အေးမပီးတဲ့အခါမှာသူတို့ရဲ့သားတွေသမီးတွေနဲ့အိုးတွေအိမ်တွေနေရာတိုင်းကင်းတွေပြတ်နေတဲ့ပျောက်နေတဲ့အဲ့ဒီဘုံမစိုးရုပ်ကစိုးအာဃာသစိုးစတဲ့နတ်တွေကသင်တို့ကိုပြန်ပြီးတော့နှောက်ယှက်ကြတာတဲ့အလိုမပြည့်ခြင်းကြောင့်ဖြစ်လာတဲ့ဒေါသနတ်တွေမှာရောမရှိဘူးလား ရှိတယ်ဟုတ်လားမိမိတို့ရဲ့ဗိမာန်တွေကနေဆင်းသက်ပြရတဲ့အတွက်ကြောင့်သားတွေသမီးတွေနဲ့စားရတာသွားရတာနေရတာအဆင်မပြေအဆင်မပြေတာတွေများလာတော့အလိုမပြေအလိုမပြေတာတွေများလာတော့ဒေါသတွေပေါ်လာပြီးဒေါသတွေပေါ်လာတော့အသံအနံ့အသွင်အပြင်းမျိုးစုံနဲ့ယဟန်တော်တွေကိုချောက်လွတ်လိုက်ပြီးဒီတော့ယဟန်တွေရောနတ်တို့ရဲ့ဒေါသနဲ့မပြေရဘူးလား ပြရပြီဒါကိုမြတ်စွာဘုရားတည်တော်မှာခဲသင်ချက်သားတို့ရဲ့နှလုံးသားထဲမှာအေးမြဖြူစင်တဲ့မေတ္တာတရားသာထည့်သွားစံကွာဟောဒီမေတ္တာတရားကိုငါဖယားမင်းတို့ကိုသင်ပေးမယ်ဆိုပြီးတော့မှယဟန်900ရဲ့မေတ္တာမပွားများပဲတရားအားထုတ်ခြင်းကိုအကြောင်းပြုပြီးတော့မှမေတ္တာသုတ်တံဒေသနာတိဖြစ်ပေါ်လာတာဟုတ်လား ဒါကြောင့်ရှင်တော်မြတ်ဘုရားကရဟန်းတော်900ကိုမေတ္တာဒေသနာနဲ့ပတ်သက်ပြီးတော့ဟောကြားတဲ့အချိန်မေတ္တာဒေသနာရဲ့စွာတွေကိုဟောကြားတဲ့အချိန်တဏီသုံးကဥဒယာဖြင့်ချက်ကဓမင်းကျွေးလူခြင်းတဲ့မယွင်းစင်စင်တို့တဲ့ညစာကျင့်သုံးခါမြတ်တဘွားများကြိုးကြည့်မှသည်ဖယားမြတ်စွာမင်ကွန်းဒီတဲ့အဲ့ဒီမေတ္တာရဲ့ဂုံကျေးဇူးတွေကိုရှင်တော်မြတ်ဘုရား ရှိပိုင်းမှာအဲ့ဒီတရားဟောပါတယ်အဲ့ဒီတရားကိုဟောကြားပြီးတဲ့အချိန်ကြမှာမေတ္တာကမ္မထံစီးဖြားမဲ့ပုဂ္ဂိုလ်တွေမေတ္တာဘာဝနာပွားများမဲ့ပုဂ္ဂိုလ်တွေဆင်းရဲခြင်းကြောင့်ကောင်းမြတ်တဲ့ဝိပဿနာဘာဝနာတရားပွားများမဲ့ပုဂ္ဂိုလ်တွေလိုက်နာကျင့်သုံးရမဲ့ဘာဝနာရှိသွားကျင့်စဉ်များကိုရှင်တော်မြတ်ဘုရားဒီနေရာမှာဟောကြားပါတယ်ဟုတ်လားဒီတော့မေတ္တာသုတ်ကိုပဲဦးဇင်းတို့ဒီနေရာ
ဒီမှာဆိုတော့ဆိုနေတဲ့အဓိပ္ပာယ်မသိဘူးဆိုရင်အဲ့ဒီမေတ္တာကြီးကအတုံးလိုက်ကြီးဖြစ်မနေဘူးလားအတုံးလိုက်အတုံးလိုက်နဲ့မရဘူးရေဖြောမရမှာဟာလားကရဏီယမထကုသလေနာ
Yanda tanda badan abhita mesa. Tanda inyi chantare badan nipan chanta go abhita mesa. Manya bhunya bhyen to twen di nyen yue. Viyarato gamena chanyantara nilure bogo di. Tidhi be siddhe. Hala. Take inyi mu asipje de nipan chanta go. Hola, manya bunya ne two twin divido, nyin yin jan jan, ni jen ne pogori ha, kraniya atta kutala. Ada josiwago kutala, lima chuan jen ne duro gaundi, kraniya piuya me longan kezarego, piugo piuya ba me. Tiwa josiwa chanda, oa damano josiwa chanda, hori chanda rego lo jen jade. Inyemu ase nipan chantago, yamau piu pito niyen yare soyen ne, ngabaya meja laite, awana shitwa jensin miyalo kore, hori jensin ni ten chitaro jengo jinya vame. Prita balo yamane? Jengo jinya me. Awana shitwa jensin miyasura, prita yi. Sosoka uzeno middaye, kuyigo hobi bi, aku midda mapomi. Tamadha bhavana bhyade midha bhavana mabwamyami. Agu lerita dadana yedare ma senyin yang kaumyade vipadana bhavana lo khore. Vipadana deya amatomi si apu maare. Yogi duro gaundi alung di prida palo yamane. Midha bhavayami. Hala. Midha bhavayayame duro gaundi. Vipadana deya adhojame duro gaundi. Karaniya madha kudalina yanda tanda badan abhita mesa. Adha kudalina ajyosi vaga unigo. Chuan chuan jen jen ne ti nyen jen ne ti nyen thare duro gao maye. Tanda inye imu asipyate badan nipan chanta go. Abhita mesa manyan bhunyan ni ne tiyadu tiyam yate ne. Thupau lo mien jen jare ti jen jare soyen. Karaniyam ngabaya horo me agu bhavana sitwa jinsen miyago jingu jinya vame loko loya vame. Hala. Titiyari go malokpene jizu mamala. Jizu mu. Daja uzeno dileritan dadana yeda male dinisene bame. Uzeno yeda male dinisene bame. Tiya amatomi shri uswa yogi de go bhalo kaile. Sadura rakha bhavana re kuzao bhavana liba bhavamya gai mula. Kuno bhavamya middhata shubha adubha tirijendaya nizembha liba arakha sura. Bhane ubama bilai le soya breda ko eishima amyadnu saithare pamen liri dibhen liri go. Turiwga makhu ao maso ao hala chuenwa drizani masa ao bhalau thaya. Chankha dhyāne. Hola. Amyāsum bhāvanā diya bhāmyāme nūnyā dhimvīrē nalūnā bhāyishyam. Hariyogi durasini chanyādādāne diya dhamma ādhau naimuyam. Chanyādādāne bhāvanā diya tamadhā bhāvanā diya ri bhāmyā naimuyam. Yogi durasini yodhiyā nandiyā go pridhāyī chansiyu khade anine. Limyu bhyure athema mitta bhavana le parababe. Hala. E erajao. Agubyo me achadi ha. Yogi adwa. Bhavana siddhwa chinze miyasoye le amame. Yogi adwa kaya laide dharai sangata soyeo mama mula. Mane. Dhajao. Nambadde karaniya matha kudalina yanda tanda bada abhita me saare. Thalaido. Nauka bhaarele. Dago uzu adu uzu sadu vaso sada mudu anadi mani. Maso ula. Sore ke tako re bridai nambadde twalavi. Bhaarele. Tako sura bhaale. Tako. Oh, juga anari da. Turuwa tibidari nga huwa mamnya nabubo kao na ala. Tako sura bredai bare le. Tako sura toka bo. Yenua sura no da sako sura no uze ne ugo ne kora. Agua sako mo u tako. Hala. Pako le. Tako gu miyama bia no. Ha yudara ha doa vi. Hala.
ကျုပ်ကဘာစားဖို့မလဲသက်ကောလုံးလစွမ်းရည်ရှိရမယ်တဲ့ဟုတ်လားသက်ကောလုံးလပြောစီစွမ်းရည်တက်သည်လေအဋ္ဌိရှိရ၏ဝိပဿနာဘာဝနာအားထုတ်မဲ့ပုဂ္ဂိုလ်တမထဘာဝနာအားထုတ်မဲ့ပုဂ္ဂိုလ်ရဲ့နံပါတ်၁ပြည့်စုံရမယ်ကျင့်ထားရမယ်အကျင့်ကသက်ကောလုံးလစွမ်းရည်နဲ့ပြည့်စုံရမယ်တဲ့ပရိသတ်ကြီးဘာနဲ့ပြည့်စုံရမလဲသတ္တုပရိသတ်မေတ္တာသို့ရွတ်တော့လေသဘောပေါက်သွားတာပေါ့ဓမ္မမဟုတ်ရင်လည်းပဲဟောဒီတရားကိုနာပြီးရင်ဒုပရိသတ်တရားအမထုတ်မီမေတ္တာမပို့မီဘာလုပ်ရမယ်ဆိုတာသိသွားတာပေါ့သက်ကောစွမ်းရည်နဲ့ပြည့်စုံရမယ်သက်ကောဆိုတာစွမ်းရည်နဲ့ပြည့်စုံရမယ်ဆိုဒုပရိသတ်ဘာစွမ်းရည်တွေလဲလုံးနာစွမ်းရည်မလိုအပ်ဘူးလားအဲ့တော့သက်ကောကိုဒီနေရာမှာအထက်ကရာဆရာကဘယ်လိုဖွင့်လိုက်လဲဆိုရင်ပြိတ္တကြီးနံပါတ်1ယုံကြည်မှုဆိုတဲ့တရားတရားစွမ်းရည်ရှိဖို့လိုပါတယ်မေတ္တာဘာဝနာပွားများမဲ့သူတော်စင်မေတ္တာတရားအပေါ်မှာယုံကြည်တဲ့စွမ်းအားရှိဖို့လိုပါတယ်ဝိပဿနာဘာဝနာတရားပွားများမဲ့ယောဂီသူတော်စင်မိမိကြိုးစားအထုံနေတဲ့တရားရဲ့အပေါ်မှာတကယ်စင်ရင်ကြီးကြောင်းကောင်းမြတ်တဲ့တရားနိဗ္ဗာန်ရောက်ကြောင်းတရားဆိုတဲ့ယုံကြည်မှုတရားတရားရှိဖို့လိုပါမယ်။နံပါတ်1စွမ်းရည်ဆိုတာယုံကြည်မှုစွမ်းရည်သည်နံပါတ်1ပါပဲ။ပရိသတ်ကြီးဘာစွမ်းရည်ရှိရမလဲ။ယုံကြည်မှုစွမ်းရည်မရှိတဲ့ပုဂ္ဂိုလ်မေတ္တာပွားလို့ရပါမလား။ဥပမာဦးဇင်းကဟောသွားပြီ။ဘယ်နဲ့တော့တနေ့သုံးကအိုးကြီးတရားနဲ့ထမင်းချက်လှူတဲ့လူကိုဟိုးနိုလေးတညက်စာသုံးကပွားတဲ့လူကသာသရက်တော်ဖြစ်နိုင်ပါဘူးတော်ဆိုရင်ကဲမေတ္တာပွားလို့ရပါမလားမယုံကြည်ရင်ဘာမှမလုပ်နဲ့ဘာမှဖြစ်မလာဘူးဟုတ်လားဒီတော့မိမိပို့တော်မယ်ဆိုရင်မေတ္တာရဲ့စွမ်းအားကိုသက်ကောယုံကြည်တဲ့တရားတရားရှိကိုရှိရမယ်မိမိတရားအထုတ်တော်မယ်ဆိုရင်မိမိအထုတ်နေတဲ့ဟောဒီသတိပဋ္ဌာန်တရား၄ပါးငါရဲ့ဒီဘဝမှာကြုံရမယ့်တောကငင်းကြောင်ဒုက္ခငင်းကြောင်လည်းဖြစ်တယ်လို့ဘဝတန်ត្រာမှာလည်းပဲနိဗ္ဗာန်ရောက်ကြောင်တန်ត្រာလွတ်မြောက်ကြောင်အစစ်ဖြစ်တယ်လို့ယုံကြည်တဲ့သရတရားမရှိရင်အဲ့ဒီပုဂ္ဂိုလ်ဘာဝနာရှိသွားကျင့်စဉ်ပျက်စီးသွားတဲ့အတွက်ကြောင့်ဘယ်တော့မှတရားမတွေ့နိုင်ဘူးတွေ့ပါမလားစဉ်းစားကြည့်ပေါ့ဒီတရားကိုမှမယုံကြည်ဘူးဆိုရင်ဒီတရားအားထုတ်တာအဆင်ပြေပါမလားဒီမေတ္တာစွမ်းအားကိုမှမယုံကြည်ဘူးဒီမေတ္တာမှမပို့ဘူးဆိုရင်မေတ္တာကပြန်လည်ပြေးလာမယ်အကျိုးချမ်းသာတွေရနိုင်မှာမလားမရနိုင်ဘူးဒါကြောင့်နံပါတ်1သက်ကောရဲ့အောက်ကထွက်လာတဲ့စွမ်းရည်သည်နံပါတ်1သဒ္ဓါတရားစွမ်းရည်ရှိရမယ်သဒ္ဓါတရားတော့ရှိတယ်တဲ့တချို့ပရိသတ်ကြီးအခုတို့ပရိသတ်ကိုမေးကြည့်သဒ္ဓါတရားရှိလားမရှိဘူးလားဘုမေတ္တာကိုယုံလားမယုံဘူးလားတရားတော်ကိုယုံလားမယုံဘူးလားယုံတော့ယုံကြည်တယ်နံပါတ်1ကျမ်းမာရေးစွမ်းရည်မရှိရင်လည်းပဲတရားအထုတ်လို့မရဘူး။ရပါမလား?မရပါဘူး။ယုံတော့မယုံကြည်ဘူးလား?မယုံပါဘူး။ယုံကြည်မှုစွမ်းရည်လေးတခုတည်းနဲ့လေတရားဓမ္မအထုတ်လို့မရပါဘူး။နံပါတ်1တဲ့ကျမ်းမာရေးစွမ်းရည်ကလည်းကောင်းဖို့လိုပါတယ်။ကျမ်းမာရေးစွမ်းရည်မကောင်းတဲ့ယောဂီရိတ်သားကိုရောက်လာပြီးဆိုရင်နဲ့အဲ့ဒီပုဂ္ဂိုလ်အိမ်မနေရတာကတော်သေးတယ်ရိတ်သာရောက်လာတော့သူများမင်းငော့ခံရတတ်ပါတယ်မခံရဘူးလားမလိတော်အထုတ်တာမနှစ်ရက်ရှိတယ်ဘုန်းကြီးတော်ပြီးအလုတ်ရှုပ်တဲ့စီကန်းသွားမယ်ပြောလိုက်သူတိုင်းရင်နဲ့ပြောလိုက်နေဟောတင်းနေတုတ်ကုန်ဟောလားကျမ်းမာရေးမကောင်းဘူးဆိုရင်သူများအပြောရောမခံရဘူးလားကိုယ်တိုင်ရောတရားအထုတ်ရတာစိတ်ချမ်းသာရဲ့လားမချမ်းသာနိုင်ဘူးဒါကြောင့်ဝိပဿနာတရားအထုတ်ရင်လည်းကျမ်းမာဖို့လိုပါတယ်မေတ္တာဘာဝနာပွားများဖို့ဆိုရင်လည်းကျမ်းမာဖို့လိုပါတယ်မေတ္တာပွားများကြတော့စိတ်ထင်းရလဲပွားများတယ်လို့တချို့နှုတ်ကနေပြီးတော့မပွားဘူးလားအရှိယနာရှိသောအဲ့ဒါမလုပ်တာလဲမေတ္တာပွားတာပေါ့ဟုတ်လားအဲ့ဒါကိုပရိသတ်အရှိယနာရှိသောအနန္တစကြဝဠာအနန္တတတ္တဝါတို့ဟုတ်လားဘေးရန်ခသိမ့်ငြိမ်းရပါစေမဆိုးဘူးလားသူနေနေတကားလဲအဟုတ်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 ဆိုရှေ့ကဆိုတဲ့လူတွေကဆိုပြီးကုန်နောက်ညမှာဒေါသခသိညင်ညာပါစေအဟုတ်အဟုတ်ပြန်လို့ရမယ်ကဲအစင်ပြေပါဦးမလားမပြေဘူးဒီတော့မေတ္တာဘာဝနာပဲပွားပွားဝိပဿနာဘာဝနာပဲပွားပွားနံပါတ်1သက်ကောစွမ်းရည်နဲ့ပြည့်စုံရမယ်လုံးလစွမ်းရည်ပြည့်စုံရမယ်ဆိုတဲ့အထက်မှာသရတရားရဲ့နောက်မှာနံပါတ်1ဘာလို့သွားလဲကျမ်းမာရေးတရားတရားလည်းကောင်းပါတယ်ကျမ်းမာရေးလည်းကောင်းပါတယ်
ပရာတရားလေကောင်းလို့ဟောရိရိတ်သားကိုရောက်အောင်လာတယ်ကျမ်းမာကြီးလေကောင်းလို့ရိတ်သားမှာထိုင်ပြီးတော့ပွားနေတယ်တဲ့ကျမ်းမာကြီးဘယ်လောက်ကောင်းပါစေဒီနှစ်ချက်နဲ့လေမပြည့်စုံသေးပါဘူးပဒာနိယင်္ဂတရားငါးပါးထဲမှာနံပါတ်3အချက်ဖြစ်တယ်ဝရိယတရားလေကောင်းဖို့လိုပါမယ်ဘာကောင်းဖို့လိုမလဲဝရိယတရားဟုတ်လား ท่านดูปริตติจามัดตัวดีเตียก็ฮ้อเกเรบ่ปิดโลเลยอเปญมาฮ้อให้อกูเอ็งไงกูมาอกูတော့ยิตาเลยဆိုเอ็งเอ็งไม่เอ็งเนี่ยဟုတ်လားဆင်းเนี่ยไม่จ้องออกมาเอ็งไปတော့ล้ําบ่หมอบ่ဟုတ်လားฮะวิปัตตนาเตียอ้าทุบผู้อสีเส้นชื่อล่ะไม่ชื่อล่ะชื่อเลยส่วนไอ้บรรดานี้ยังงา 5 เตียกูณะลงเนี้ยมามวยหน่ายล้ําไม่นี่เนี่ยဟုတ်လားพุ่นนี่เมียซ้องโทษตาเนี่ยยอกีเตนี่เมียซ้องโทษตาไปขันยามั้ยဟုတ်လားฮะนัมเบอร์ 1 ဝရိယကလာတော့ကတော့မထက်တန်ဘူးလားအူဦးစင်းကြောင့်မှာတကြံစကားလုံးဝစည်ရင်မဖွင့်သေးဘူးဖုံမွေးတကြံစကားစည်ရင်ပြီးကျင်တော့တယ်လီဖုန်းနဲ့ဟေးစည်ရင်ကိုလုံးဝမဖွင့်သေးဘူးဟုတ်လားဝရိယကောင်းတဲ့လူဘယ်တော့ပေါ်မလဲစောင့်နေဟုတ်လားနီးမှနှစ်ရက်လောက်နေမှစည်ရင်ဖွင့်မှာဟုတ်လားအဲ့တော့ဝရိယဘယ်တော့ကောင်းတယ်လဲစောင့်ကြည့်ရမယ်ဘာဖြစ်လို့လဲဒီနေ့ကနိုင်ငံတော်ကလူကြီးတွေကလည်းပဲအ
တော့ပရိသတ်ကြီးပြောကျင်တာကဒီနှစ်ကတော့ဝရိယကောင်းတဲ့လူပဲခေပေါက်ကနေထိုင်ဆောင်မှာစင်းကိုမဖွင့်သေးဘူးဟုတ်လားတယောက်မှလည်းဟေးနီးမလာခဲ့တပတ်လူမှစင်းဖွင့်မယ်အဲ့တပတ်လူပြုံရင်ပြုံကြလာပါစေဟုတ်လားအဲ့ကြရင်လည်းပဲနိုင်နဲ့ပဲလက်ခံမှာဟုတ်လားအဲ့တော့သက်ကောမှာနံပါတ်1သဒ္ဓါတရားနံပါတ်2ကျမ်းမာရေးနံပါတ်3ဝရိယနံပါတ်4ကဖြောင်းမတ်ဖို့လေလိုပါတယ်တဲ့ဘာလို့ဖို့လိုလဲဖြောင်းမတ်ဖို့လိုတယ်ယောဂီဆိုတာကောက်ကျစ်တဲ့စိတ်ရှိလာလို့ရပါမလားမရဘူးလာကလေးကပရိသတ်အကြံဖန်စိတ်ဓာတ်နဲ့မလီအချင်းကြီးရပဲချွေဘူးတော့များများထည့်သွားမှာပဲဟုတ်လားဟိုရောက်မှမထိုင်နိုင်တော့ဦးဆက်ကိုတဘူးဦးစောကိုတဘူးကတ်ထလိုက်မှာပဲဟုတ်လားသွားလုံလုံးမြဲလာကလေးကအဲ့ဒီအကြံနဲ့ဆိုရင်အဆင်ပြေပါမလားတရားတွေ့ပါမလားမတွေ့ဘူးဟုတ်လားဗဒာနိယင်ကတရား၅ပါးထဲမှာသက်ကောဟာဖွင့်လိုက်တာပရိသတ်အကုန်ပါသွားတယ်ယုံကြည်မှုသရတရားရဲ့နောက်မှာကျမ်းမာရေးကျမ်းမာရေးရဲ့နောက်မှာဝရိယဝရိယရဲ့နောက်မှာဖြောင့်မတ်တဲ့စိတ်ဓာတ်ဖြောင့်မတ်တဲ့စိတ်ဓာတ်ဟာပရိသတ်ယောဂီသူတော်ကောင်းတယောက်တော့အရေးမကြီးဘူးလားအရေးကြီးတယ်ဟုတ်လားယောဂီတော်တော်များများအမျိုးသမီးလားအမျိုးသားလားအမျိုးသမီးကဲအမျိုးသမီးယောဂီဆိုတော့ပရိသတ်ရေသူ့ကြည့်လိုက်ကြည့်လိုက်လို့သူကလည်းဘာမှမပြောနဲ့ပရိသတ်ဒီယောဂီဘာဖြစ်လို့တရားနဲ့ဘုံဘုံဘုရားတပည့်တော်ဘိုက်အောင်နေလို့ပါဘုရားဆိုတော့ဘုန်းကြီးဘာလို့လို့ရသေးလဲဟုတ်လားလာခဲ့သားအမျိုးသားဆိုလာသားမှမင်းပိုက်ငါ့လာသားမှဖောင်းနဲ့ရိုက်စမ်းပြလို့ရသေးအမျိုးသမီးဆိုတော့သွားလို့လို့ရပါမလားအဲ့တော့နိုင်ခွက်ကတခွက်ထင်းတဲ့ကိုရှုံးနေတာဘုန်းကြီးနေဟုတ်လားအဲ့တော့အဲ့ဒီကောက်ကျစ်တဲ့စိတ်ကြီးနဲ့ဘုန်းကြီးမေးလိုက်တာနဲ့ငါဘလို့ပြောလိုက်မယ်ဆိုပြီးကြိုတင်ပြီးပါလာတဲ့ဆင်ကြီးပါလာရင်တရားအမထုံတဲ့အလကားပဲဟုတ်လားတချို့ကပြောသေးတယ်မနဆောမထနိုင်ရတာနဲ့အမလီတပည့်တော်က9နိုင်မှထနေကြဘုံဘုံ3နိုင်ခွေးမဆုံးတာတပည့်တော်9နိုင်မှထမယ်နော်ဘုံဘုံရင်နော်နော်နော်ဆိုဘာမှလုပ်လို့မရဟုတ်လားအဲ့တော့ငေါ့လွင်လည်းပဲနောက်မလာမှကြောက်တော့ဘုန်းကြီးကလည်းဒီပါအချင်းကြီးလှုပ်တာပေါ့အချင်းကြီးကလည်းဘုန်းကြီးနေရိတ်တာဒီရောက်ရောက်လာကြတယ်ဟုတ်လားအခုတော့ကျုပ်ကဂိုင်ဝုံးမဂိုင်တော့ကျောင်းဦးစင်းနေမဂိုင်ဟဲ့မင်းတို့ဘာသာခေါ်ရင်လည်းခေါ်ထုတ်ခြင်းလည်းထုတ်မင်းတို့ပဲဆိုင်နေငါတရားပဲဟောပြီးမှလုပ်ကမလုပ်တော့ဘူးလို့ဒီနေ့ကတော့ဟုတ်လားအဲ့တော့ပရိသတ်ကောက်ကျစ်နေတဲ့ယောဂီဝိပဿနာတရားတွေ့ပါမလားမေတ္တာဘာဝနာပွားများလို့ရပါမလားမေတ္တာဘာဝနာပွားများရင်လည်းအဲ့ဒီကောက်ကျစ်တဲ့စိတ်ကြီးနဲ့ဆိုပွားလို့ရပါမလားမရဘူးပရိသတ်ကြီးအလုံးသောတတ္တဝါတွေကျမ်းမှချမ်းသာကြပါစေယောဂီသောမှာ깟နေတဲ့ကြိုးတွေမပါလို့ထင်ရပါမလားအဲ့ဒါကောက်ကျစ်တဲ့စိတ်လားဖြောင်းမတ်တဲ့စိတ်လားယောဂီသောမှာကြိုးတွေချင်းနေမရှိဘူးလားရှင်းရှိမှဘောပရိသတ်ကြီးကြိုး깟လို့သိတယ်မသာကြဘူးလားမကြဘူးအလှလိုက်ပါဟုတ်လားကိုယ်တရားအထုတ်တဲ့ချင်းမသွေးလူလဲပါသွားတာပါဟုတ်လားအဲ့တော့ဖြောင်းမတ်တဲ့စိတ်ရှိရမယ်တဲ့နံပါတ်5ကဟုတ်လားပညာတရားလဲပြည့်စုံရဘာပြည့်စုံရမလဲပညာတရားဆိုတာပရိသတ်ကြီးလောကီဘွဲ့တွေပါလာဖို့မလိုဘူးဟုတ်လားဘာလို့လဲဆိုရင်ဟောဒီတရားကိုအားထုတ်ရင်ဒီလိုရှုဒီလိုမှတ်ဒီလိုထိုင်ဒီလိုရှောက်ဒီလိုသွားဒီလိုလာဆိုတာသင်္နန်းပေးတဲ့ဝိပဿနာအလုပ်ပေးတရားတွေမရှိဘူးလားအဲ့ဒီဝိပဿနာအလုပ်ပေးတရားကိုမှမှန်မှန်ကန်ကန်နားထောင်မှန်မှန်ကန်ကန်ရှင်းအောင်သိထားတဲ့ပညာမရှိရင်မိမိအားထုတ်တဲ့တရားဟာလမ်းကြောင်းတဲ့ပါမလားတရားတွေ့ပါမလားမတွေ့ဘူးဒါကြောင့်သကောစွိုင်းနဲ့လည်းပြည့်စုံရမယ်ဆိုတာ
Padani yenga diyanga ba pshite. E alono yogi yena luna rema. Amiran te tayame. Tada deya gombo lume. Chamma yi gombo lume. Wariya gombo lume. Bridai nabali abale. Pshyama bo lume. Pinya shivo lume. Hala. Amato de yogi de dinilego. Madhava. Vajilone. Go ato de acheha. Eni uri makwageaula. Tadami siwa ozari, makwongeaula. Songeare. Tambushide acheni, diniama, adoncha bido. Dinia yokama, breda, achenigo, pionbine, yogi, miari, bodabare. Hala. Dido. Nadi, meda bawana, buamia mala. We better na bawana, diago, ato mala. Nga lo de ji je mi mi de lungam je de nga lo de lungam go pada ni ye nga dia nga ba ma nga ma sha nai de ye ma twa da kaung me ho de mo la twa bi so le ko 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 da da dia maung tin tha bo ma lo a bu la cha ma yi kaung mo saung shao tha bo ma lo a bu la lo de da da dia kaung me cha ma yi le kaung me number 3 ga wariya dia go maung tin tha bo ma lo u la Lubare, Hona, Uzeno Kana Kana di Wariane, Badalu Biore, Tana Waria Jang Hodolo, Buddha Town Diama, Pondom Piama, Hoga Bibi Mola, Nadema Bala, and Bailin, Nabi, Mamanadi, Nakuida, Wenaja, Hola, Hola, Taja, Waria dia Shivo Lome, Kauchi, Senle, Say that, Kimbido, Chamba de Say that Shivo Lome, We Badana, dia Antoine, We Badana, Alubi dia. Manya punya maya dewi me mida bawana puaje nesu ye mida ye swan a mida puabu nigo tita bu melu abu lah lu ade dah jauh tago nampat di tche hala tago luna biosi swan I tadi le adi siya I tago bide akajaro bare le uzure uzura bale Juga anak ni dah, ngamit dah tu dah ni, turunnya begini malah awamin, hala. Uzur eh, uzur sura beri dahye, ni malu sini ni malai, piamat dah. Apa dia dah ni? Piamat dah. Nak gulung bau jualai me? Uzur sura piamat dah, tuhu zur sura ga, longu piamat dah. Tuhu zur sura ga, longu piamat dah. Uzur, tuhu zur, telung zin, no? Hidup. Uzune tuhuzu go piora mesoye. Eri uzune tuhuzu ga sozo ga berani yanga tiya ngawada pisoye. Paham tu aku lah. Paham ni. Piamade seisi de suraga uzu babe. Alam piamade seisi sura si tuade suraga tuhuzu babe. Hidup. Berani yanga tiya ngawago piso aku nelunade tetehaye. Uzune tuhuzu. Piamade, alam piamade, seita siam esora, piso mato abu lah. Elok piamade, alam piamade, sura ni ama. Tiga lalu ni ka, telu ni telu, dua dia yang yang ni kue tuhari. Udah lo dini tengah raji dah, doro mizalau doji deh, tu cime yang lain do. Eri dia ma, bahane ubu ma betah ni. Uzu sura, ngengerunga piamade, ciro kau tuhari. Hola. Hengen orang ada cuci, luka orang ini, cemas dia kelilir dia, mesti bula. Cina ni aku abah ni malu dalam kau, si dia makan zaman ini dalam kau, siwa ini jasin lo, lumui, naus dia jauh dalam kau, perihal kau kui tuar dia, kau jadi tuar dia kelilir dia, mesti bula. Kajau, uzu hengen kerana cemas dia, tuh uzu, eri cemas dia segelaga, ciri ati paduar dia, tercium lo cemas dia, hala. Nengengah piang mana, ciro mah piang mu mah musuhnya, uzu piade, tuzu mah piabu. Nengengah le piang mana, ciro le piang mana, sejda panjang soye, uzu le piade, tuzu le piade. Hala, nampak sahaja abne piang mesuhnya, tika benda berasi ni, beri dai. Eh, cara apa? Kalau isi soalnya orang mah, tuan leh mana yang ada cengkung ni, hala. Mampai ni, jom mana panjang kuih bi. Tila tika, tamadi tika, pinya tika. Uzu ga tila tika ne tamadi tika ku inyong bino. Tuhu zu jado pinya tika di padware lu dilule tuya. Hala. Uzu tila ga le biesong ne ho. Tamadi ga le diji de pinya jado nene de. Tuhu zu jado tila le biesong ne tamadi le biesong ne pinya le biesong ne. Tila tamadi pinya tika tong ye ane de doa bi.
ตุ๊ซุซุเรตะเก้ผ่องมัดเดอะเส้นยောက်ทวบีซอยเนี่ยไอ้ยอกีเตียตุ่ยနိုင်มาเด้มันตุ่ยနိုင်มุล่ะถ้าจังอุซุผ่องมัดเดตุ๊ฮุซุอล่องโกผ่องมัดเดจ้ะรอฮ้อมเลยซอยอเจยี้เบ้ฮล่ะทีเราปริตะปะเนชะปี้ตั๋วไปเลยตุ๊ฮุซุเนอุซุกะตะชะซีคว่มาฮล่ะ ตะโกอุซุสาตุซุสาตุวะซอสัตตานัมเบอร์4ยောက်ลาบิมิตรตุลีเนี่ยตีวิตาลีเนี่ยกัดฮอดอ่ะอดตัดตาเลยหรอล่ะบาไม่เปล่านอกก็เมียนๆไซไซเนาะไล่ลาล่ะหรอล่ะโซจีซ้ําบ่าวตุวะซอสัตตาเนี่ยปริตัย ตุวะซ้อเด้ตุวะซ้อဆိုတာဆုံးမလွယ်တာဘာဖြစ်လဲဆုံးမလွယ်ဟောရခက်တဲ့ပုံကိုယ်တွေမဟုတ်ဘူးတဲ့ပြောဆိုဆုံးမရတာလွယ်ကူတယ်ဟုတ်လားပြောဆိုဆုံးမရတာလွယ်ကူတဲ့သူတော်ကောင်းဖြစ်ဖို့ရောပြိတ္တလွယ်ရဲ့လားမလွယ်ဘူးသူဆိုစားပြီးတဲ့အခါကျတော့ตุวะซ้อသာတာပြောဆိုဆုံးမရတာလွယ်တဲ့ပုံကိုယ်တဲ့ ပြောဆိုဆုံးမရတာလွယ်တဲ့ပုံကိုယ်တွေမြောင်များစွာရှိတယ်လို့ပြောဆိုဆုံးမရခက်တဲ့ပုံကိုယ်တွေလည်းမြောင်များစွာလာတတ်ပါတယ်ပြောဆိုရခက်တဲ့ပုံကိုယ်တွေရောလောကမှာမရှိဘူးလားရှိတယ်တချို့ကကက်ကက်လန်ပြန်ပြောတာရှိတယ်တချို့ကဘာမှပြန်မပြောဘဲနဲ့စိတ်စိတ်နေပြီးမကြည်မနှက်ရှိတယ်တချို့ကပရိသတ်ကြီးပြန်လဲမပြောဘူးနားလဲမထောင်ဘူးလက်တွေလဲမလုပ်ဘူးဆိုတဲ့ပုံကိုယ်ရောမပါဘူးလားပါတယ် တကယ်တရားအားထုတ်မယ်ဝိပဿနာတရားအားထုတ်မယ်ဘာဝနာတရားမေတ္တာဘာဝနာပွားများမယ်ဆိုရင်ပြောဆိုဆုံးမတဲ့စကားနားမထောင်တဲ့ပုဂ္ဂိုလ်ဟာတရားတွေ့ပါမလားတွေ့ပါဘူးခင်လာကလေးကပရိသတ်တချို့ကဆရာတကားမဟုတ်ဘူးတကားဆရာအနေနဲ့လာတာကိုကဆရာလိုရတဲ့အကြောင်းမလာတာဆရာမလိုရတဲ့အကြောင်းဆိုမလာဘူးဟုတ်လားအဲ့တော့ပရိသတ်တခါတခါကျတော့ဆရာတော်ရှိရနေလွန်သွားတဲ့လူတွေရောမရှိဘူးလား ဘယ်เจ้าမဲ့ဖြစ်ဖြစ်ဘယ်ဟိတာပဲဖြစ်ဖြစ်ပြိတ္တကြည့်ဒါဦးဇင်းတို့ငငယ်လေးတွေကဦးဇင်းเจ้าတက်ကြီးတွေတင်ကုန်းเจ้าတက်ကြီးတွေနေခဲ့တယ်ဆရာတော်နားမှာနေပြီးတော့ဆရာတော်အလိုလိုက်ခံတဲ့ကိုတော်တော်များများဟာအခွင့်အရေးအပြည့်ဝရတော့အဲ့ဒီကိုတော်တွေပညာရေးလမ်းဆုံးမဆုံးဘာဖြစ်လို့လဲဆရာတော်နဲ့အတူနေလာတဲ့အခါကျတော့ဆရာတော်ပေါ်မှာတန်ဖိုးထားမှုနှိမ့်လာတဲ့အခါဆရာတ
ဟုတ်လားဒါကြောင့်မေတ္တာပါမမအောင်ယောဂီလည်းပဲဆရာတော်နာသိယင်းသီးလာတဲ့ယောဂီဟာပြိတ္တကြီးအကြောင်းလေးတွေပြလာပြီးတော့တရားမတွေ့တာများတယ်ဟုတ်လားမလီဖုံဖုံကလည်းဟိုလိုလေးလုံလိုက်ပါလားဟိုတရားလေးဒီနေ့ဟောဖို့ကောင်းတာပေါ့ဟုတ်လားဘာမှလည်းမသိပဲနဲ့ယောဂီတွေကပြောကုန်ကြပြီဟာပြိတ္တကြီးဆရာတော်ရှင်းရတယ်သိချစ်ထွက်လာပြီဆိုရင်အဲ့ဒီယောဂီတရားမတွေ့တော့ဟုတ်လားဒါဥစဉ်ကြောင့်မှက
မေတော်ပဲငါကအမေလို့ငါကအမလို့အကုန်လုံးဆွေမျိုးဆက်တဲ့စကားလုံးကြီးဖြောက်တာလို့အဲ့ဒါမဖြောက်ရင်ခမရတို့နစ်နာလိမ့်မယ်လို့ဟုတ်လားပြိဿဘယ်သူနစ်နာတာလဲလာတော့ငါတော့တရားရှာတာရှာသွားတဲ့တရားကအိမ်မပါဒေါသတွေနဲ့ပြန်သွားရတာများတတ်ပါတယ်ဒါကြောင့်သူဝဆွန်ဆုံးမရခက်ပြီဆိုကြတဲ့ကပြိဿကြီးကက်ကက်လန်ရန်တွေးတဲ့အတန်မပါလာဘူးလားပါလာတယ်ဒါကြောင့်မေတ္တာဘာဝနာမှာမေတ္တာစွမ်းအားတွေတကယ်ရခြင်းနဲ့ဆိုရင်ဝိပဿနာဘာဝနာမှာတရားတို့တရားမြတ်မရသေးပေမဲ့ဝိပဿနာဉာဏ်စဉ်အဆင့်ဆင့်တက်ခြင်းရခြင်းနဲ့ဆိုရင်သူဝဆွန်ဆုံးမလွယ်ကူတဲ့သူဖြစ်ဖို့လိုပါတယ်ဘာဝနာရှိသွားကျင့်စဉ်များဘာဝနာမပွားများခင်ကျင့်ရမယ်အကျင့်တွေပြိဿဒီအကျင့်တွေကိုကိုယ့်ကိုယ်ကိုနှလုံးသားထဲမှာခံနိုင်ရှိအောင်အရင်ထက်ရပြီဒါတွေတော့အစ်စေပဲပြင်းအောင်ပြင်းသေးတယ်ဆိုရင်သွားကြိုက်တဲ့ရိတ်တာသွားတရားမတွေ့တဲ့ရိတ်တာဘယ်ရိတ်တာမှမရှိဘူးဟုတ်လားအခုဓာရီမပါတော့ဓာရီကရိတ်တာတွေရောက်မှအပြိုင်ဖိုက်ထည့်နေရတဲ့အခါကျတော့အဲ့ဒါနဲ့ပဲနဗန်းလုံးပြီးတော့ပြန်မလာဘူးလားပြန်လာတယ်ဒါကြောင့်သကောဥဇုဇာသူဝဇုဇာသူဝစောသတ္တမုဒုအနာတိမာနီနံပါတ်ပါတယ်လေမုဒုတဲ့ပြိဋ္ဌာန်အနာတိမာနီဒါလည်းအုံးတစ်လုံးစီရဲ့ဟုတ်လားမုဒုတဲ့မုဒုဆိုတာပါလေမုဒုံမဟုတ်ဘူးနော်မုဒုမုဒုဆိုတာနူးညံ့သိမ်မွေ့တယ်
Yogi Zora, Chandane, Sitane, Layamala, Nunyan de Mude, Sitane, Layama. Nunyan de Muyare, Abyo Zole, Nunyan de Mueva, Amuayale, Nunyan de Mueva. Say a Muyagale, Nunyan de Mueva. Nunyan de Mude, Sitari, Mabala, Mashi, Lare, Akajado, Pietanari, Bodabare. Hola. Yogi, Chip Bido, Breda. Yogi yo, and you let a few would be the Kagala, Yamchen, Mudu de ma Babamala. Baba who? Kayaga, Amuyagale, Ninda Yame, Nunyan de Muyame. Waziga, Yosugale, Nunyan de Muyame. Manoga say, Jangayo. Nunyan de Muyame. Nunyan de Muyre, say Tasora, Breda, Muygrega, Palada, Hoyala. Majia Bula. Chiare. Along be yang yang, belida ye. Terisan ye de, ho terisan orang mah. Along yang ne, adinya lulau masih de. Terisan ni, seni miao de, cari gurau mah. Tapi belai de, ekah belida lulau lu sih biasa de, bawa hati meyang gula. Terisan orang mah, nunyan timu de, adinya gu, ya on tuin belo, tuin belo ya ye. Kemudian siapa di yau la de, siapa orang si yau la de, yogi tu orang ha, nunyan timu de, kaya gan, waziga, manoga gu. Dengan ada yang nak kaya, mana mula? Yang lain ni, aku lor, nunya tu mui de, abiyosu masih de, ha, tu cuma media le, hala, yang ye dah yau dah ye, kau malih de, mian pu, lulu ne, lawi sura je, malih tu, biasa, nasi tu le, tapi yang hamari le, mesti bu, hala, perlu media le, lalu le, mesti hudo, ha, media le, tu cuma mudu, nunya tu mui de, segane, mabiyore, ha, jadi, kali de ne, tiada. Oh, Galeria, Azaria, Maswani, the Vare Sugama, Amelia, Adilu, Yoraga, Amelito Puigan, Hini, Ponina, Lara, Bajinu, Lara, Bajay, the Mia, Omina, Jacksia, the Bono, no, Hola, oh, yet another show go, no, Hola, yeah, Breda, Amelia, Mudu, Manunya, Madi Muido, Galeria, Nunya, the Muidela, Manunya, no, Dido, Amelia, Pediale, Alumabione, the Media, Dariale, Adilumabione, Amelia, Pediale, Breda. Si darah yang nak keliru web siapa, luji web siapa, adu adu dia lah cara be, orang luma puni nak melu, ini si kasih lah. Tapi orang ada berita ini, anak kalau nilu melayar, awak biar yang memasuk, berdua melayar, hala. Tiap biar le puni dia so, aku kita keliru membawa lah. Tiada berdua bi sesiang kaya lah, bi sesi jadi ni dua kaya lah. Berdua malu less web biar hadami lagi dilu time dilu berpuni memalu bahu, hala. Eh, di makanan ini ada kajaran, mudu apa balan ada kajaran. Ayat ayat yang ada ni, miring atau cipa lah, macam cipa, mesti jangan kau lihat, mesti hutan lah, belum mampu dihala. Nak kau ni je, miring ngopi biar ni ada kajaran. Kali dia kau nih dah ni terzu, sumi tu. Kau luji dia nih dah terzu, sumi tu awal lah. Ada mudu ozula, nam mudu ozula, nam mudu ozu, hala. Eh, nam mudu ozu, napa five biji ada kajaran berita, ananya tua malah awal lah. Kalah eh, pemunua dalam alulai siapa lusana? Di kamar itu ada cara yang lebih jalan kan ni dah pemunua dalam alulai lusro. Cara yang punya malu, amek gua warga dia malu, aniga dia malu. Kita ini jadah na alu malau lah. Lare mudu nunya mah, timui bah. Wita kajau amai itu, dobre dah jamu lah. Wita kajau amai tu jau bapa yang jau ni gua jau lah ni, jual limu mudah ni gua ni. Jual tu dah lusro ni, he nyamai lah he. Hola, hey, ama he, lah he, thai he, hola. Oh, go demi lau se, hey, demi le, lah he, di mana thai, hola. Oh, dekat ada berita, demi engel lau se, demi engel le, lah di mana thai. Oh, mili dah, ngah mili lah, lah di mana apa ni aduh thai. No, cobi dah, biar lagi dah. Wida kah ni, cuit deh. Abis itu demi jangan, bawa yang jangan ni, piangu, mabianya no, deh. Tiada, kuga acho le ni, bilai dah, berita ini, tu gaya acho piamalau lah. Acho macam ni lu bala. Bapa ni si jodoh mana besar tu cuma, eh, eh, kono keliga mudu nunyan timui se si keline acikanu aculine biayen acu cai de luleji besro laba de, agulah ni, hala, udah nama biaya biaya me, cuma biaya bila bahdi dekah kenama le mesti biaya mana, dekah de, ngakwa de, jeda le puna, aduh, juale dua tahun ni besi de, aichenwa, juale yang engeso kuah de, awmi ne kuah ngale, abjad cusan ale, hala. Oh no, awam ini hikau ini, jangan itu, kita jangan cincu biar dalam itu, jangan dia sekarang jadi sedang kali dia, pertama ni duduk ni dia, bala, apa dia le, bala, ha,
ကျောင်းထဲမှာယုံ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 နဲ့ကိုတော်နေစရာနေရာမရှိဘူးအဲ့ဒါကိုလေကလေးတွေကလည်းနေရာမရှိဖုံဖုံသမီးတို့နေရာလေးတနေရာတော့အေးအေးလာလာလာဟိုနာသွားနေဟုတ်လားအဲတတယောက်ကတော့ဒီနာသွားနေခေါ်တော့အဖွားကြီးကအမလေးကိုတော့လည်းလိုက်လို့စရာမလိုဘူးဘယ်ဟာဟာမလေးမမသိဘူးဘာလဲဖော်ဒီကဆွာတာနဲ့ခုမှလာပြီးတော့လေအဖွားကြီးကလည်းမကျင်တော့ဟိုကလေးတွေလည်းမကျင်တော့ဝေးတယ်ကြာတော့ငါစိတ်ညစ်ပြီးအခန္ဓာကပိတ်တရားကိုမပြတော့ဘူးလေတရားဟောချိန်ကျမှမောင်းခေါက်မှပဲနက်လန်းလေးအတိုင်းဝင်လာပြီးငါတရားဟောတာတဲ့ဟုတ်လားအဲ့တော့ပြတ်တန်တာတော့ငါအခန်းထဲကမထွက်ရင်ငြိမ်သွားပြီလို့အောင်းမိတာအမလီမောင်ကြီးတဲ့ဟိုမှာအုပ်စုကနှစ်စုကွဲနေတာတဲ့ထိုင်လာတော့မှအရင်လိုသူ့နေရာသူမထိုင်တော့ဘူးတဲ့အဖွားကြီးတွေကတချမ်းကောင်မလေးတွေကတချမ်းထိုင်တော့တာဟုတ်လားအဲ့တော့ကိုတော်မြတ်ကမောင်းခေါက်လို့ဟောချင်ရလို့ပလင်မောနတ်လန်းအတိုင်းကြွလာတော့အမီးကြီးတွေကလည်းစိတ်မကောင်းတော့အမလီဟေတရားစခန်း၅ရက်ပဲရှိသေးတယ်။ပါဠိမျက်နှာကိုညောင်ကျသွားတာပဲအယံပင်မနေပြီဆိုပဲတန်လေးနဲ့ချွေးလိုက်တော့ဒီဘက်ကကလေးမတွေကရခေါင်းတို့ရင်မထူးချကြမယ်ဟာလားအမလီရေတို့ကိုကွာဆောဆောဝါးဝါးကြီးအခုမော်တယ်စတိုင်အယံမိုက်တာပဲဟာလားဟာလားအဲ့တော့မင်းသားကြီးသူတို့နှစ်ဘက်ကြတော့တစ်ဘက်ကလည်းသားလူနေတစ်ဘက်ကလည်းကိုကိုလူနေတဲ့ခါကျဘုန်းကြီးကရှေ့ဆက်ရှောက်ရတော့မှလို့ထိုင်ရတော့မှလို့ပြေးရတော့မှဟမ်အဲ့ဒါကြောင့်မုဒုဖြစ်ကြပါနာမုဒုမလုံးနဲ့ဟုတ်လားကြာရင်ဘုန်းကြီးတွေပဲပြေးကုန်လိမ့်မယ်ဟာလားအဲ့တော့မတစ်ချက်ပြီးသွားပြီလေကာယကံနဲ့လဲနုညံ့သိမ်မွေပါဝစီကံနဲ့လဲနုညံ့သိမ်မွေပါမနောကံနဲ့လဲနုညံ့သိမ်မွေပါမုဒုပြီးတော့အနာတိမာနီတဲ့တရားတကယ်တွေ့ခြင်းနဲ့ယောဂီသူတော်ကောင်းဆိုတာအနာတိမာနီမာနမရှိရဘူးမရှိရဘူးလေမာနမရှိရဘူးအနာတိမာနီမာနမရှိရဘူးလေကဲမာနရှိတာဟာကောင်းတဲ့အလိုလားမကောင်းတဲ့အလိုလားရှိလားမရှိဘူးလားရှိပါတယ်ဖရာကဲလက်လက်ချလိုက်ပြီတခါကြီးရတာဟုတ်လားအနာတိမာနိနေကြတယ်ဟုတ်လားရေသာကျင်းလေလေအဲ့ဒါတွေကပိုသိတာလေဟုတ်လားတခါတည်း3ရက်လောက်အထိတော့ဟုတ်နေတာပဲ3ရက်ကျော်လာရင်အမလီတို့ကတာဂေတာအမလီသူတို့ကစမ်းချောင်းစမ်းချောင်းနဲ့သူနဲ့မပေါင်းနဲ့အတူဝေးကြီးဟုတ်လားသူတို့ကပဇွန်တော်တို့ပဇွန်တော်ချင်းပဲကောင်းပါတယ်နဲ့ဟောအုပ်စုလေးဖွဲလိုက်တာပဇွန်တော်ကလည်းသူတို့ကမှဒေါန်တောင်ဟုတ်လားဘုတော်တော်ကလည်းသူတို့ကမှဒေါန်တောင်ဟုတ်တာဂီတို့ကလည်းတို့ကလည်းတာဂီရီယာဟာချားထဲလိုက်ဟာပရိသေအကုံတော့အပြိုင်မိုက်ထဲလိုက်တဲ့အခါကျတော့မာနသူ့မာနနဲ့သူအလံနေထောင်းမနေဘူးလားကဲမာနကင်းတဲ့နေရာကိုလာပြီးတော့အားထုတ်နေပါလျက်နဲ့မာနကင်းတဲ့တရားရှာနေပါလျက်ကင်းနဲ့ရိတ်တာထဲမှာဝင်နေတဲ့ကိုမာနတွေပြိုင်မနေဘူးလားမာနတွေပြိုင်နေတာဟုတ်လားအယက်ဒေသာဆွဲပြုံးပြီးတော့မာနတွေဖြစ်ကြတယ်။ယုံဌာနဆွဲပြီးတော့မာနတွေဖြစ်ကြတယ်။ရက်ွက်ကိုဆွဲပြီးတော့မာနတွေဖြစ်ကြတယ်။ယဟအမကြောင်းအမဆွမ်းအမခွဲပြီးတော့မာနတွေဖြစ်ကြတယ်။လာရာကမာနကုံအောင်လာပြီးတော့မာနတောင်ပုံရပုံနဲ့အိမ်ပြန်သွားတဲ့အခါအင်းရလူတွေကကိုယ်အထင်ကြီးပါအောင်မလား။သွားမနေနဲ့ကွာမင်းတရားအားထုတ်တာလည်းပြန်လာတော့လေအင်းရရှိတဲ့လူအကုန်မုံမုံတုတ်လိုက်တာဘာထူတာမှတ်လို့ဆိုကဲယောဂီရောဘုန်းကြီးရောသိခါမကြဘူးလား။ရှိတယ်ဒီတော့ပြိဿကြီးကိုကတရားအားထုတ်တာငြင်းငြမ်းတဲ့တရားသွားရှာပြီးတော့သူများကဲ့ရဲ့စရာကြီးဖြစ်နေရှက်စရာမကောင်းဘူးလားဒါကြောင့်အနာတိမာနိမေတ္တာဘာဝနာတကယ်ပွားလို့မေတ္တာစွမ်းအားရခြင်းနဲ့ဆိုရင်မာနကင်းဖို့လိုပါတယ်ဝိပဿနာတရားရှုမဲ့ပွားများတဲ့အချိန်ဝိပဿနာဉာဏ်နဲ့တွေ့ခြင်းမြင်ခြင်းရခြင်းရတယ်ဆိုရင်မာနကင်းဖို့လိုပါတယ်ဟုတ်လားအခုမာနမကင်းတဲ့အခါကျတော့တရားတွေ့ကြလားမတွေ့ဘူးဟုတ်လားဥစဉ်တို့ဓာတ်ုတ်ခန္ဓာဘမသုတ်တန်ကြီးထဲမှာမာနကိုဘာနဲ့ဥပမာပေးလဲဆိုရင်မာနဝင်ရင်တောင်တင်တာနဲ့အတူတူပဲကျွန်းတို့ကြီးတုံတခါတဲ့ခင်ဗျာမြင့်တိုင်းပြောလာညှောလာတဲ့အချိန်ကျွန်းတို့ကြီးကတောင်နဲ့သွားတိုက်တော့ရှေ့ဆက်သွားနိုင်သေးလားမသွားနိုင်တော့ရေထဲမှာလဲတဝက်တောင်ပေါ်မှာလဲတဝက်တင်နေရှေ့တဲ့ရေစည်းအတိုင်းမပါနိုင်တဲ့အခါကျတော့ကျွန်းလုံးကတခါတည်းကြောက်ဆောင်ကိုရည်ရလာရိုက်ရိုက်တဲ့အခါကျရည်ညှိတရားတက်ရည်ညှိတရားတက်တော့နေရပူလာတဲ့အခါရည်ညှိရချောင်းလိုက်ပြန်ဆိုးလိုက်တက်လိုက်ဆိုတော့အဝေးကကြီးတဲ့လူတွေကကျွန်းလုံးကိုကြောက်တုံးထင်ကြောက်တုံးလုံးလို့ကျွန်းလုံးလုံးလို့ဆိုတော့ဘသူမှဆယ်မဲ့လူမရှိတဲ့အခါကျတော့မာနဝင်ရပြိဿတောင်တင်တာနဲ့အတူတူပဲတဲ့ကျွန်းမှန်မသိကြောက်မှန်မသိလို့တော့တန်ဖိုးထားပြီးတော့ဆယ်မဲ့လူရှိသေးရဲ့လားဒါပဲမာနကြီးနေတယ်ရိတ်တာလည်းရောက်လာပါလျက်ကနေဟုတ်လားတို့ကဒီလိုစဉ်းစားမဟုတ်ဘူးသူတို့နဲ့တွဲမထိုင်နိုင်ဘူးတို့ကဒီအခန်းမျိုးမနေနိုင်ဘူးအကွန်အခန်းနဲ့မဆိုကြတဲ့ကပြိဿကြီးကိုယ်အိမ်ဟောရလား
ရှိတဲ့ဝတရားအထုတ်တဲ့ပုဂ္ဂိုလ်တွေကတော်တယ်မှာတော့မှအထုတ်သေးတာပဲကိုကဒီမှာဘာမှရှိလို့ညာမရှိလို့ဘယ်လိုနေရာမျိုးမှာအထက်ရောက်အောက်ထက်ဘေးတက်ရမှာအဆုံးနေအောင်ညင်းနေမယ်ဆိုရင်ပြိဒါအဲ့ဒီနောက်မှာမာနတွေမပါလာဘူးလားပါလာတယ်အဲ့ဒါတွေအိမ်ကမှထွက်လာကြတဲ့ကအိမ်မှာပဲထားခဲ့ရိတ်တာမယူလာနဲ့ဘယ်တော့မှတရားမတွေ့ဘူးဟုတ်လားအဲ့တော့ဘယ်နဲ့ချက်ပြီးပြီလဲ ตะโกอุโซสาตุโซสามุตุอนาติมานีหรอล่ะพี่รอตันตุตะโกสาตุปะโรสาอมะเกโสสาตันละหุกะโหติเนี่ยตันตุตะโกสาเนี่ยตะไบปริไตตันตุตะโกสาบาได้เลยตันตุตะโกสาบาได้เลยအရှင်ဘုရားကိုတရားကိုဆက်ပြီးတော့ဟောပါဗျာအရှင်ဘုရားလည်းမြင်မြန်ပြန်ရအောင်တပည့်တော်တို့လည်းမြင်မြန်ပြန်ရအောင်ဟုတ်လားအဲ့လိုပြောလိုက်ပါတော့ဟုတ်လားတန်တုတ်သကောစာရောင်ရဲလွယ်တဲ့လူလည်းဖြစ်ရမယ်ယောဂီဆိုတာပရိသတ်ကြီးဘယ်လိုပုံကိုဖြစ်ရမလဲရှောင်ရဲလွယ်ရမယ်ရှိတာလေးနဲ့ရောင်ရဲနေရမယ်ရတာလေးနဲ့ရောင်ရဲနေရမယ်ဟုတ်လားကိုလာတာကဟိုတယ်ရောက်နေတာလားရိတ်တာရောက်နေတာလား ဒီတာရောက်နေတာတယောက်ငပြိုးစီတလုံးကျွေးတယ်ဆိုရင်ကိုကနှလုံးမရလို့မကျင်နဲ့နဲ့အစဉ်ပြေပါမလားမရဘူးရောင်ရဲလွယ်ရမယ်ရှိတာလေးနဲ့ဆွမ်းဆွရင်လည်းရှိတာနဲ့ရောင်ရဲနိုင်ရမယ်ဟုတ်လားဆေးဆွရင်လည်းရှိတာနဲ့ရောင်ရဲနိုင်ရမယ်နေရာတိုင်ခင်းဆွရင်လည်းရှိတာလေးနဲ့ရောင်ရဲနိုင်ရမယ်အဝတ်အစားဆွရင်လည်းပါတာလေးနဲ့ရောင်ရဲနိုင်ရမယ်ရောင်ရဲနိုင်တဲ့စိတ်တင့်တယ်နဲ့စိတ
ตะหะยะหันนี่เยบวชโกตื่นแท้มานอกซုံးมารันหลัวปี้ได้สกาลีโกพุทธดายาเนเนลีนาจิหรอล่ะอุเซนโนยะหันนี่ตื่นแท้มายะหันขันเนี่ยส่วนดุฑกะธรรมนี่เมียนมูล่ะเมียนเมียนมูมั้ยไม่จ้าวูหรอล่ะยะหันผิดตัวไปเนี่ยตัวเบญญะโกษายะหันน้องโกซုံးมาไปได้อุเบเสเสียเนี่ยมาอะเมยะหันบวชตะชาวลงจิตต้องยะเมเตียรี่ซ่องยะเมเตียรี่โกมาไล่ตาสิ အဲ့ဒီမှာလိုက်တဲ့အထက်မှာဘာမှလဲဆိုငါရှင်ငါရှင်ကနေ့ရက်နေ့ဆယ်ခုနှစ်သွေးသိခါဖို့ဆင်းရဲရဟန်းဘဝရသွားတဲ့အတွက်ဒကာဒကမလှူဒန်းနေဆွမ်းသင်္ကန်းကြောင်းစီပစ္စည်းလေးပါးကိုအမိပြုပြီးတော့သာသနာမှာတကယ်သာသနာတောင်ကိုခြေပြောင်းအောင်ထမ်းဆောင်ပါတဲ့ကဲပြိဿဘာကိုမိရလဲဆွမ်းသင်္ကန်းကြောင်းစီအဲ့ဒါမှားတယ်လို့အဲ့မှာမှားလိုက်တဲ့အထက်မှာဘလောက်အံ့ဩဖို့ကောင်းလဲမြတ်စွာ
အကယ်၍တရားဓမ္မပို့မယ်လို့မရှိဘူးဆိုရင်အမလင်ငါတို့စားတာနေရာတာဆင်းရဲတာတော်ပြီကွာလူဝဲထွက်တော်မယ်လို့ဘယ်တော့မှမလုပ်ပါနဲ့ဟောဒီမှာတပိတ်ရှိတယ်မင်းမှာခန္ဓာကိုယ်မှာခြေသလုံးရှိတယ်ဒီခြေသလုံးအာကိုပြီးတော့အေးစင်လေလှဲ့လေဆုံးခန်းရတဲ့ဆုံးနဲ့ဖြစ်အောင်ရောင်ရဲပြီးတော့ဖုံးပေးပါမကောင်းဘူးလားကျွန်တော်ယဟန်နေမှာပို့မယ်လို့မရှိလို့ဆုံးမပြေဆုံးလို့ဆိုလူမထွက်ရဘူးလေ
ဒီနေ့လေဆုံးကရတဲ့ဆုံးလေးနဲ့ဖုံးပြီးပြီးတော့ရောင်ရဲပြီးတော့ယဟန်တရားကိုအားထုတ်ပါတဲ့ဟုတ်လားဒီအတိုင်းပဲယောဂီသူတော်ကောင်းတယောက်ဟာလေပြိတ္တာကြီးကိုမှရှိတဲ့ရလာတဲ့လက်လာပါရလာတဲ့စားစရာတောက်စရာလေးကိုရောင်ရဲတင်းတင်းပြီးတော့ကြည်ကြည်နက်နက်အားထုတ်ဖို့မလိုအပ်ဘူးလားလိုအပ်တယ်ကိုယ်အိမ်မဟုတ်တဲ့အခါမှာဖြစ်ချင်တာတွေတော့အကုန်ဖြစ်ပါမလားစားရနေတဲ့အကုန်စားပါမလားမစ
lo. Now the Malayda got thingan, eh? Thingan, tinchida, mabi, so musoye. Mama thingan shabale dawa, dobi dadanabo, manido, yandiale, amatu do bulo, maluba, nere. Yahambawama, lumelu, machine. Some yet had it, a mite bone, thoganga, paisari, yaji shibare. Young yam mugo, beat any yama, Yahani go, big ere, young yamua, dodagara mari, a duke home, a gono, you don't meow. ตื่นเช้าตื่นงานมาปี้ซอยตุ๊ดตันตั้วอไม่ปုံตั้วเป้ซ่าดิกอกไอ้เป้ซ่าดิจ้องยောက်ลายหมะก้องเนี่ยอสุยดิเนี่ยทุบพี่တော့ก้องตาลีดิสุบုံพี่တော့ไอ้อกองลีดิโกสุบုံพี่တော့เสร็จชุบไอ้หายิเสร็จชุบพี่โลตื่นงานนี้ตะเทซายะหิชอพ่อพี่เนี่ยติดข้าวอย่างซูพี่တော့มาตื่นงานอภิเนี่ยตื่นเช้าตั้วหวยมาเก
အမိုက်ပုံသုတ်တန်ကကောက်လာတဲ့ပိစသည်စက်ချုပ်ပြီးတော့ပြန်အောင်လျှော်လိုက်ဖွင့်လိုက်ပြီးတစ်ခေါက်ရောင်ဆိုးလိုက်ပြီးဆိုရင်ယဟန္တာတပါးဝတ်လိုက်တဲ့အောင်နံကြီးသင်္ကန်းကြီးတစ်ထည်ဖြစ်မသွားဘူးလားဖြစ်သွားတယ်ဒါကြောင့်ရောင်ရဲတင်းတင်းရမယ့်နေရာမှာကျွတ်တို့မြတ်စွာဘုရားကသူ့သားတော်ယဟန်ကြီးကိုအဲ့ဒီလောက်အထိပြည့်ညတ်ခဲ့တယ်ဟုတ်လားဒီတော့တရားနာအားထုတ်တဲ့ယောဂီငါမှယောဂီဝတ်စုံလေးရနှစ်စုံလေးရှိတယ်ငါမသွားသေးဘူးဆိုနေလို့ရပါမလားမရဘူးပြိတ္တာကြီးယောဂီတရားလာအားထုတ်တာအမွှေးနဲ့တာနဲ့အလှပြတဲ့နေရာလာတာမဟုတ်ပါဘူးကိုနားမှာနန်လို့လူမကတ်ပူတော်ကောင်းနေတယ်ဟုတ်လားစကားပြောမဲ့လူမရှိပူတော်အားထုတ်လို့ကောင်းနေတယ်ဟုတ်လားအဲ့တော့အဝဇ္ဇာတစ်စုံနဲ့မလို့အဝဇ္ဇာနှစ်စုံနဲ့မလို့ဟာအဝဇ္ဇာသုံးစုံမရှိလို့ဟိုအညူကပြော့နေလို့အညူကမဲနေလို့ဒါကြီးရွေးမနေနဲ့ပြိတ္တာကြီးအဲ့ဒါမပါဘူးဟုတ်လားဒီတော့တန်တုတ်သကောစာရောင်ရဲလွရမယ်ဆိုတာရှိတာလေးနဲ့ရအောင်ကြိုးစားလို့အားထုတ်ဖို့မလိုအပ်ဘူးလားလို့ရတယ်သွမ်းသင်္ကန်းကြောင်းယဟန်နေမှာကြောင်းဆိုရင်ဘလောက်အထိပြိတ္တကြီးအံ့ဩဖို့ကောင်းတယ်ဆိုမြတ်စွာဘုရားကမင်းတို့တွေတက္ကရကမလူမဲရှိရင်ရွှေကြောင်းကြီးလည်းနေလို့ရတယ်တဲ့ကြောင်းမရှိလို့ကတော့ဟာငါတော့ကြောင်းမရှိတော့သာသနာပေါ်မနေတော့ဘူးဆိုလူထွက်ဖို့တရားအမထုတ်ပဲနေဖို့မစင်စားပါနဲ့တိပင်းတပင်အောက်ကိုသွားတိပင်းတပင်အောက်မှာတင်ပလင်ကိုထိုင်လိုက်လို့ဟောဒီဒူးနှစ်ဖက်ကိုမိုးမဆိုးဘူးဆိုရင်အဲ့ဒီတိပင်းဟာငါသားတော်ကြီးကြောင်းအဖြစ်နဲ့မှီပြီးတော့သတင်းသုံးရမယ်နေရကဲအေကွန်ပါသလားအမလီသဘာဝအေကွန်နဲ့ကောင်းမှာကောင်းဟုတ်လားအေကွန်မလိုဘူးပြိတ္တကြီးအကာမလိုဘူးအမိုးမလိုဘူးစွနစ်မွန်းချွန်မလိုဘူးတကယ်တရားအားထုတ်လို့တဲ့ယဟန်ကောင်းယဟန်မြတ်မှန်ရင်ကြောင်းမရှိတော့လည်းပဲမိုးလုံအောင်ဖောက်စရာမလိုဘူးတိပင်းတပင်အောင်ထိုင်လိုက်လို့တင်ပလင်ခွေလိုက်လို့ဒူးနှစ်ဖက်မိုးမဆိုးဘူးဆိုရင်အဲ့ဒါကြောင်းအဖြစ်နဲ့မှီပြီးတော့သတင်းသုံးရမယ်ကဲရောင်ရဲရမယ်နေရာမှာအတုခိုးဖို့မကောင်းဘူးလားဒါကြောင့်တကယ်စင်ရင်ကြောင့်ကောင်းမြတ်တဲ့ဝိပဿနာတရားအားထုတ်မဲ့ယောဂီသူတော်စင်မှရင်ဘယ်နေရာကိုဘယ်လိုနေရမှဘယ်လိုအခန်းကိုရမှဘယ်အထက်ကိုနေရမှထောင်ခန်းလေးရမှငါတရားအားထုတ်နိုင်မယ်လို့ကြီးကြောင်းမများပါနဲ့ဟုတ်လားအဲ့လိုမျိုးရောမရှိဘူးလားရှိတယ်အမလီကျုပ်ကျောင်းအခုမှနည်းနည်းဟိုကျောင်းကနှစ်ဆောင်ပြီးတော့အချိန်နေနည်းနည်းကောင်းတာအခန်းနေတော့ရှိပါတယ်ဟိုးဘက်တစ်နှစ်ကြံတော့ကလေအော်ကျုပ်ကလည်းတခါတလေကျရင်အเจ้าမှာဆရာတော်ဖြစ်လိုက်ဟုတ်လားမောင်လေးဖြစ်လိုက်အကိုကြီးဖြစ်လိုက်ဦးလေးကြီးဖြစ်လိုက်ဟုတ်လားဘာဖြစ်လို့ဖြစ်တာလဲသိလားတယ်လီဖုန်းလာကြတယ်တယ်လီဖုန်းလာရင်တချို့တကမာနေလေမိကျင်စောနေအခုကိုင်းတာဘသူနေရင်ဘုန်းကြီးကြောင့်ဆက်တာပဲနင်းနေတော့မေးုံမဟုတ်ဟောဒီကဆရာတော်ပြင်ဆရာတော်ပြင်အဲ့လိုမဟုတ်ဟောဖုန်းမကန်ဟယ်လိုမိကျင်ဟဲ့မောင်လေးအမပြောချင်းငူနင်တို့ရေးသားမှာတတိယသားလေးမှာတွေ့တယ်စကန်းဝင်ရင်တော့အခန်းတစ်ခန်းတော့မရဘူးလားဟာသူအဲ့လောက်ပြောနေမှာကမဟုတ်ဘူးကျုပ်ဆရာတော်ဘာလို့ပြောနေလဲသူရှက်သွားမှာပေါ့အဲ့ကြောင့်ဘာပြောမလဲဟာအမကြီးကျွန်တော်တို့အเจ้าမှာအခန်းမရှိပါဘူးခါဟာလားဟောမောင်လေးဖြစ်သွားပြန်ဟာလားမဟုတ်ပါဘူးခင်မောင်လေးရင်မင်းနာမည်ဘယ်လိုခေါ်လဲမင်းမတော့အဆင်ပြေအောင်လုပ်ပေးမယ်အေကွန်ခန်းနေတဲ့ခန်းတော့မရဘူးလားအမရဲ့ကျွန်တော်တို့အเจ้าမှာဆရာတော်တော်အေကွန်နဲ့မနေရသေးပါဘူးမရဘူးဟာလားအမနဲ့ပြီးသွားပြန်ဟာလားဟောတော်တော်ကြာလာပြီအမလေးသူလေးအန်ဒီမေးချင်တာလေးရှိလို့တော့ပြောပါအောင်ဟာလားကျုပ်ကအဲ့ကြောင့်သူဖြစ်သွားပြန်ဟာလားတခါလေးအကူကြီးဖြစ်သွားပြန်တခါလေးကံကောင်းမှဆရာတော်ဖြစ်ရတာဟုတ်လားအဲ့တော့လေအဲ့ဒီကမခဏခဏဆက်တယ်သုံးခါလောက်ဆက်တယ်ကျုံလေးကြီးပဲတွေ့တယ်မောင်လေးခေါ်လိုက်အကူကြီးခေါ်လိုက်ဟုတ်လားကျုံလေးကြတော့နောက်ဆုံးအချိန်ကျတော့ကဲဟုတ်ကဲ့ပြောပါဆရာတော်ပြောနေပါတယ်ကိုယ့်ဟာကိုယ်ပဲကြောင်ညာထောက်ရတာဟုတ်လားအဲ့တော့မောဆရာတော်ဖခင်လားဟုတ်ပါတယ်မကြီးမကိုကြီးဆရာတပည့်တော်တို့လာခြင်းလို့ဖခင်အမေကြီးကလည်းအသက်ကြီးနေလို့အေကွန်ခန်းလေးမြတ်တစ်ခန်းတော့ရမယ်ဆိုရင်တပည့်တော်တို့လာခြင်းလို့ပါတဲ့မဟုတ်ဘူးလို့ကျုပ်ကြောင်းကအေကွန်ခန်းကျုပ်အခန်းတော်မှာအစုပ်စင်ထားတာလို့အကျုပ်ခန်းကလည်းဘယ်သူမှနေလို့မရဘူးကျုပ်တော်နေခြင်းမှနေရမှာလို့မမဟုတ်ပါဘူးဖခင်တပည့်တော်တို့ထိုက်ထိုက်တန်တန်လှူမှာပါဘုံဘုံရဲ့တဲ့အေကွန်ခန်းလေးတစ်ခန်းတော့ဖြစ်အောင်လုပ်ပြမရှိပါဘူးဆိုတာစွတ်တောင်းနေကြညာကျုပ်လည်းဘာမှမပြောဘူးအေကွန်ခန်းနဲ့နေဟုတ်တယ်ဗျာတဲ့အေကွန်ခန်း၃ယောက်ထဲပါတဲ့အဆင်ပြေအောင်လုပ်ပေးစမ်းပါအဲအဲလို့ဒါဆိုရင်လို့ညနေကျရင်ထက်ဆက်တော့လို့ကျုပ်စီကမေးကြည့်လိုက်ဦးမယ်လို့အဟုတ်ဆက်တယ်ဟုတ်စကြလည်းမတူအဲအဲကွန်ခန်းလေးရမယ်လေကောင်းလေတန်လေးရမယ်လို့ခင်ဗျားတို့၃ယောက်လာလားဗနှယောက်လာလားလို့ကျွတ်တို့တွေနှစ်ဆန်းနှစ်ရက်နေရစပြီးတော့စခန်းဖွင့်မယ်ဟာတပည့်တော်ကဉာဏ်တွင်ဝင်နေတာတဲ့မဟုတ်နှစ်ဆန်းနှစ်ရက်နေရစစခန်းဖွင့်မယ်လို့ချောင်းသာကန်းချင်းမှသွားဖွင့်မယ်လိုက်လာခဲ့လို့ဟုတ်လားဟုတ်လားဘင်္ဂလားပိုင်ပေးထည့်လိုက်မှဟုတ်လားဟုတ်လားအဲ့တော့ပြည်သားတွေတရားတော်အားထုတ်တယ်လာကလေးကအဲကွန်ခန်းပါမှဘူတိုင်းအိမ်သာနဲ့မှဆိုခဲ့ဘယ်လိုလုပ်ပြီးဘုန်းကြီးတွေစီစဉ်လို့ရမလဲဈေးတာတိုင်းအဆင်ပြေပါမလားကိုရှာမှာကဘာရှာမှာလဲတရားရှာတာဟုတ်လားတရားတော်ရှာတာပဲပြိတ္တကြီးလာကလေးကတန်တုတ်တကောရောင်ရဲလွယ်လိုက်တာဘူတိုင်းမဟုတ်လို့မလာတာနဲ့အေကွန်မပါလို့မလာတာနဲ့ဟုတ်လားအဲ့တော့တရားတွေ့ဖို့နီးပါမလားမနီးဘူးဒါကြောင့်မြတ်စွာဘုရားကယဟန်နေတော်ကြောင်းအတွက်တိပင်းတပင်ရှင်းတော်ပြီလို့ဟောခဲ့မှာတော့
ဟောနံပါတ်4ရောင်ရဲရမှာဆေးတယ်မြတ်စွာဘုရားနော်အဘုဘလောက်ကောင်းလဲ ဖြေကိုဘလောက်ညွန်ကြခဲ့လဲဆိုရင်သင်ချင်သားတို့မြန်မာစီအင်္ဂလိပ်စီရှိတယ်လှူမဲ့လူရှိရင်ဖုံးပေးလှူမဲ့လူမရှိတော့ငါတော့ဆေးမပြေဆုံးဘူးသာသနာပေါ်မနေတော့ဘူးဆိုပြီးတရားအမထုတ်ပဲလူထွက်သွားတာမျိုးမလုံနဲ့တဲ့နွားကျင်ငယ်ဆိုတာပြိတ္တရေရန်ကုန်သူရန်ကုန်သားလူကျင်တဲ့လူရှိတာမရှိဘူးအဲ့ဒီနွားပေါက်တဲ့နွားကျင်ငယ်ကိုဖန်ကားပြီးနဲ့စင်ပြီးတော့မှအဲ့ဒီကျင်ငယ်ဘုတ်
ဟုတ်လားဒါကြောင့်မေတ္တာပါတဲ့သွေးကင်ဆာပြောက်တဲ့လူနဲ့ဟုတ်လားဟိုအိဂျန်ဘီပြောက်တဲ့လူနဲ့အမျိုးမျိုးသတင်းတွေကြားနေရတယ်အဲ့ဒါတကယ်စွမ်းတယ်လို့အဲ့ဒါဘုရားပြီးတဲ့ဆေးပဲလို့ကဲရသော်ဘုရားကဘာနောက်အထိယောဂီအပေါ်မှာတန်တုပ်တကောရောက်ရဲဖို့အတွက်နှိမ်ချပေးခဲ့တယ်လဲဆိုရင်ဘာမှမရှိရင်နွားကျင်ငယ်ကိုတော့ဈေးပြူသည်ဖန်ကားသည်စိတ်ပြီးတော့တောက်ရမယ်လို့မခံခဲ့ဘ
ခုမပါလို့လုတ်ပြီးပါအောင်ဟုတ်လားကိုယ့်ကိုတောက်တယ်ကိုယ့်ကိုထည့်လာပါလားဟုတ်လားကြောင်းရောက်မှတခါချွဲနေလိုက်တာယောဂီပါဆိုမှဟုတ်လားအဲ့တော့ပြိဿတရားတွေ့ပါမလားမတွေ့ဘူးဒါကြောင့်ကိုယ့်ရှိမှဘာဆေးမရှိလို့ဘာညာဟုတ်တချို့ကပယုတ်စီတောင်ရွေးသေးတယ်ဟုတ်လားဘယ်လိုပယုတ်စီမှညာလိုပယုတ်စီမှအမလေးဘယ်လိုလင်းသေးမှညာလိုလင်းသေးမှကျုပ်ကစဉ်းစားတယ်အင်းကယောက်ျားတွေနဲ့များရံဖြစ်ပြီးကြောင်းရောက်လာကြအလားမသိဘူးဟုတ်လားဘသူကမှမပြုစုတာနဲ့ကြောင်းရောက်မှဘုန်းကြီးပဲလက်အုပ်ကြည့်ပြီးအကုန်တောင်းတော့တာပဲဟုတ်လားဟမ်အဲ့တော့ပြိဿကြီးတန်တုတ်တကောရောင်းရဲလွယ်ဖို့မလိုအပ်ဘူးလားလိုအပ်တယ်ဟုတ်လားတန်တုတ်တကောစာသူဘရောစာသူဘရောဆိုဘယ်နှချက်မြောက်တော့ကြတာကြီးရှစ်သူဘရောဆိုတာပြိဿကြီးဘာလဲဟမ်ကောင်းပါတယ်ဟမ်တစ္ဆာရှိရှိကြည်ရတာတော့ဒီနာဘုဒ္ဓတော်ပဇွန်တော်ပြည့်တယ်လားမပြောကြည်ရတာမဇိမကွင်တလောက်တရားရှိတာမထောက်ခံနဲ့နောက်ဒီတိုင်းအရှိခေါ်နေလို့မပြန်မပြောနဲ့မှားလိုက်ပုံရတယ်ဟုတ်လားသူပရောဆိုတာပြိတ္တကြီးမွေးမြူလွယ်တာဘာလွယ်တာလဲမွေးမြူလွယ်တယ်ဆိုတော့စာသံပိသံပါအမှန်တော့စောင့်ရှောက်မှုလွယ်ကူတာတို့ပြိတ္တရိတ်တာရောက်လာတော့ဈေးသွားစရာလိုသလားဩမလိုဘူးဟင်းချက်စရာလိုသလားอ๋อไม่รู้ปูทําไมคู้เสียหลูดล่ะอูบาเมียนหลูတော့ชู้เสียတော့ပြောသလိုဟုတ်လားဟမ်မပြောတော့ပါဘူးတို့ပြိဿကနောက်မှတ်ထားလိမ့်မယ်ဒီစကလုံးကြီးဟုတ်လားဟမ်အဲ့တော့ပြိဿကအကုန်လုံးဒီမှာ already ပဲအစင်းနဲ့ထိုင်လိုက်ရုံပဲအဲ့ဒါတော့ပြိဿကသူ့ဘတော်မွေးမြူရတာမလွယ်ဘူးဆိုတာမျိုးမဖြစ်ပါနဲ့ဟုတ်လားစောင့်ရှောက်တဲ့ပုံကိုယ်တွေစိတ်ညစ်အောင်မလုပ်ပါနဲ့ဟုတ်လားအပကိသောမရောက်ခင်မှာသူ့ဘရောကိုဘာနဲ့နှိုင်းပြီးတော့ပြောမလဲဆိုရင်မွေးမြူလွယ်တယ်ဆိုတာစောင့်ရှောက်တဲ့ပုံကိုယ်တွေစောင့်ရှောက်မှုလွယ်ကူတာပြောတာဟုတ်လားကဲဒီရိတ်တာမှာတရားဝင်တဲ့အခါကျတော့ကိုစားခြင်းနဲ့ဝတ်သားခြင်းနေတိုင်းစားရတာကိုစားခြင်းနဲ့ပဇွန်တို့နေတိုင်းစားရတာမစားရဘူးပဇွန်တို့မစားရလို့ဆိုပြီးတော့ဟာဘုန်းကြီးသွားပြီးပြဿနာမချမ်းနဲ့ဖုံဖုံတော့လည်းတခါလာလဲဒီဝတ်သားတခါလာလဲဒီကြက်တို့ကိုတုံတန်လို့ပါပဇွန်တို့လေးပါချက်မအောင်ဟုတ်လားကဲအဲ့လိုသွားပြီးတော့ဟိုကဘုန်းကြီးနေလူတွေစိတ်ဆင်းရဲဘူးလားစိတ်ဆင်းရဲတာပေါ့ပဇွန်တို့ကြွေးလောက်မှအလူဝေးရမရှိဘဲဟုတ်လားအဲ့တော့ပြောလို့တာကယောဂီကိုထိမ့်သိမ့်ဖို့ရန်အတွက်သူကျူတင်တဲ့သူစောင့်ရှောက်တဲ့လူတွေရှိတယ်အချင်းချင်းချင်းအချင်းချင်းနဲ့လိုက်ငပိကျော်ချင်းငပိကျော်ချင်းနဲ့လိုက်ဟုတ်လားအဲ့ဒါကိုပဲအချင်းချက်တော့အချိုးတောင်းအချိုးချက်တော့အချင်းတောင်းတချို့ကပြောသေးတယ်လူ200 300သာချက်နေရဖုံဖုံရဲစားလေးနည်းနည်းရှော့ချက်ခမ်းပြီးဘာလို့တပိတော့သွေးလို့ရှိလို့လဲဟုတ်လားကိုယ်လည်းမထူးတော့ပြောတယ်ကျုပ်က150 90လောက်နဲ့ခမရပြောတယ်နဲ့ချင်းချင်းဒိုင်းနဲ့တက်သွားပြီဟုတ်လားဟုတ်လားအဲ့တော့ပြိဿာငွေမြူလွေတယ်ဆိုတာကကိုယ်ကိုစောင့်ရှောက်နေတဲ့ယဟန်နေယောဂီတွေကိုစိတ်အနှောက်ယှက်ဖြစ်အောင်မလုပ်ရဘူးဟုတ်လားမိမိတို့လာကြတာကတရားဓမ္မအားထုတ်ဖို့လာကြတာအစဉ်သင်စားအစဉ်သင်နေအစဉ်သင်တရားနာပြီးတော့ကိုကရှူပွားယုံနေဆက်ရတာဖြစ်ပါတယ်
go in Lula, Lafat dying, Lafat bed dying, bed, chin dying, chin, Agono, Yajama, Yama, Bo, Dodo, Tubero, Eddie Atema, who are Tupo Vido, Kadigada, who are down, Tiha down, who complained that, he complained that, Maloyavu, Lolavi, Sorega, Goye, Losana Iga, Wim Yu Lue, Sasha Lue, Ascensi Dera. Machido. Meta Bawana Bwamyaro me we badanada bawana bwamyaro me soyen go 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 emarega soma lageva ngadi chwilane ya on same pi on same ngamade wuzoy hori tamele gobe sabyu bido same eri sik dat mapala di yao deka ku madeda bain teda di atimada wula เอ๊ะปัตตนาเลนี่ปอดัดเด้ถ้าจังเมตตาภาวนาปွားတော့มั้ยวิปัตตนาภาวนาปွားတော့มั้ยโยคีตุรโสสินทีตุบรโรมวยมิวล้วยสร้างๆล้วยเด้โยคีตุรโรกองผิดผู้โลบาเด้เตยานามะก็บาเด้แหละภาวนาชื่อตัวเจ็ดเซนเมียเตยอามะทุกข์เก็นท่าไอ้ล่ะนี่โกไอ้มากูไอ้นี่หานี่ไหนเน่มะล่ะเจ็ดท่า มาเจียนနိုင်တဲ့ลามณีเนี่ยဟုတ်လားအင်းကယောက်ျားစိတ်တို့ပြီးတော့မျက်မှုန်းကြိုးတာပဲရှိတယ်ဗာတရားမှလည်းတွေ့မှာမဟုတ်ဟုတ်လားခြေတာလာရံဖြစ်ပြန်သွားရင်လည်းနမပြတ်အိုးမယ်ဟုတ်လားဒါကြောင့်ဘယ်နှချက်ပြီးသွားပြီလဲသန္တောသကောဇသူဘရောဇအပကိစ္စောသံလဟုကဝုဒ္ဓိတဲ့အပကိစ္စောတဲ့ပရိသတ်ရံကုန်ကယောဂီတွေတော်တော်လေးထိမ့်သိမ့်မှုလိုလာပါပြီအပကိစ္စောဆိုတာဘာလဲပရိသတ် ကိုယ့်ဘုဟောပါမယ်ကိုယ့်ကိုပြောလိုက်မယ်ကိစ္စနေရတယ်ဘာလို့ရလဲမေတ္တာဘာဝနာပွားများတော့မယ်ဝိပဿနာတဘာဝနာပွားများတော့မယ်အင်းကတော့မောင်းတင်းပြီးတော့ရောက်အောင်လာတယ်လာကလေးကပြိတ္တာကြီးအိတ်ထဲမှာခါးကြမှာဟန်ဖုံးကြီးတန်းလန်းနေရက်စိန်တန်းလန်းကြီးနဲ့ကြောင်းလာပါပြီတဲ့ပြိတ္တာကြီးတရားမှထိုင်မယ်မကြမ်းလင်းကလင်းကလင်းဟာဟောဟောထိုင်နေလူကထိုင်ုံမရှိဖုံးကလာနေတော့ ဆက်တဲ့လူကလည်းနင်မယောင်းနေတယ်ငါဟိတာမတရားထိုင်နေတယ်ဟွတရားထိုင်နေယောဂီကဖုံးပြောနေတာဟုတ်လားကဲပြိတ္တာနားရေကိစ္စကြီးကတန်လိုင်းကြီးပါမလားဟုတ်လားဝိပဿနာတရားအားထုတ်တာမေတ္တာဘာဝနာပွားများတာဒီနောက်ကျရှင်းဖို့လိုတယ်နောက်မရှင်းဘယ်လိုအားထုတ်မလဲတမာတိထူတော်တမာတိကနေမှညံစင်ဘက်ကိုကူးရတဲ့ဒီအလုံးဟာတမာတိပြည့်စင်မယ်လူမွေးကိစ္စတွေစီးပွားရေးကိစ္စတွေတခြားကြကြသားရေးသမီးရေးပစ္စည်းရေးကိစ္စ
နဲ့ဟေးလို့ပြောခဲ့ဖို့မကောင်းဘူးလားအဲ့ဒီလိုလေးလာအားထုတ်ပါဓမ္မတရားတွေ့မှာပေါ့ဟုတ်လားအခုတော့လာတာကကိစ္စမရှိတဲ့နေရာလာတာဟောခုမှကိုယ်ကိစ္စအင်းရလာတဲ့ကတန်လန်းကြီးပါလာနေတာဟုတ်လားတန်လန်းကြီးပါလာပြီဆိုတဲ့ကတရားတွေ့ပါမလားမေတ္တာဘယ်လိုလုပ်ပွားမလဲမေတ္တာမပွားတဲ့ပြင်အဲ့တယ်လီဖုန်းထဲမှာတခါတည်းဟိုအကျွေးမပေးတော့ဆိုရဲဒေါသပေါက်လိုက်ဟောမပေးခုထွက်တယ်ကွာဒုံလုံးမမနေတော့ဘူးကွာထွက်မယ်ကွာသွားတောင်းမယ်ကွာအကုန်လုံးထွက်ကုန်မှာပေါ့ဒီတော့အပကိစ္စကိစ္စနေရမယ်ကိစ္စများတဲ့ယောဂီတရားတွေ့ပါမလားကိစ္စများတဲ့ယောဂီမေတ္တာပွားနိုင်ပါမလားမေတ္တာပွားဟုတ်လားအရှိဘ9ဉ္ဇမကြပါစေနောက်ဘ9ဉ္ဇမအနန္တစัจ java လာကြမ္မာချမ်းသာကြပါစေဖုံးလာလိုက်ပြန်ပြီအစပြန်ဆိုဟုတ်လားအရှိယမနီအနောက်ယမနီတောင်းယမနီကြမ္မာချမ်းသာကြပါစေဖုံးလာလိုက်ပြန်ပြီမြောက်ယကိုမရောက်နိုင်တော့ဟုတ်လားအဲ့တော့ပြိဿာကိစ္စများနေဘယ်တော့မှတရားမတွေ့ဘူးတဲ့ဒါကြောင့်နံပါတ်ဘယ်လောက်ရောက်သွားပြီလဲနံပါတ်9ကအပကိစ္စကိစ္စနေရမယ်နံပါတ်10ကတန်လဟုကဝုဒ္ဓိတဲ့ပြိတ္တိမာတယ်လေတန်လဟုကဝုဒ္ဓိတဲ့ပေါ့ပါရတယ်ပြိတ္တိမာနဲ့ပေါ့ပါရတယ်ဆိုတော့ခန္ဓာကိုယ်ပြောတာမဟုတ်ဘူးဟုတ်လားခန္ဓာကိုယ်ပေါ့ပေါ့ပေါ့နဲ့ဟိုတက်လိုက်ဒီဆင်းလိုက်ဟိုရောလိုက်ဒီရောလိုက်ပြောတာမဟုတ်ဘူးဟုတ်လားပေါ့ပါရမယ်ဘုန်းကြီးကဟောတာတဲ့အမလေးဟိုဘက်ဆောင်သွားလိုက်အောင်မယ်ဟုတ်လားအမလေးပေါ့ပါရမယ်ဘုန်းကြီးကပြောတာအောက်ဆင်းလိုက်အောင်မယ်မလုံနဲ့ပေါ့ပါရမယ်ဆိုတာအဲ့ဒီလိုပေါ့ပါတာပြောတာမဟုတ်ဘူးပြိတ္တိငါကလေးတွေကောင်းငင်ပြန်တဲ့အခါမှာသူတို့မှအပူပစ္စည်းပါသွားတာ။ဘာလို့အာကိုပြန်သွားလဲ။အတောင်ပံအာကိုပြန်သွားတယ်။ငါကလေးတွေကောင်းငင်ပြန်တဲ့အခါမှာမိမိတို့ရဲ့အပားပစ္စည်းဆိုတာကတောင်ပံနှစ်ဖက်ကိုပဲအာကိုရင်းနဲ့ပြန်သန်းကြပါလေ။ဟောဒီတောင်ပံနှစ်ဖက်ကိုအာကိုပြန်သန်းရင်းနဲ့မိမိလူရခရီးကိုရီမှန်းသွားလိုက်တာရောက်အောင်ပြန်သန်းနိုင်သလို။တရားအားထုတ်မဲ့ယဟန်တရားအထုတ်မဲ့ယောဂီဆိုတာတန်လဟုကဝုဒ္ဓိတဲ့ပေါ်ပါရတယ်အပူပစ္စည်းတွေဆောင်းမလာရဘူးဟုတ်လား
แต่ชั่วก็เตียอัตถุกรรมปริตัยละกอกนี่ตะชวนอยู่เนี่ยกุลาดาไม่ใช่หูล่ะแต่ชั่วซวยชั่วมาอดุจีไอ้ซวยชั่วอดุจีมาได้โยคีปูซูนี่แหละจ้องหมอกแท้ဝင်ไล่พะแน่ชวนไล่หรอล่ะตัวกุ้งไล่มาด้วยลองด้วยลองเนี่ยซวยชั่วจ้วงญาฮะဝင်ลาญาณมีที่โยคีบาเนี่ยฮะถั่วทวาญาณมีตะเตียพะแน่ชวนเปลี่ยนมาเนี่ยคนในจีนเราลุกได้มาตะบ่มาเลยอ๋อละตะตู้ซวยชั่วตุ๊ดๆอยู่ลุมะเมียนๆคาด้วยลองลุบไปเนี่ยฮะเอาล่
อ๋อมะลีลาไล่ดาตะคาตะคาเนี่ยเนี่ยไปกระเนถั่วลาดล่ะอ๋อมีไอ้จี้เอ็งเนี่ยเค้าเนี่ยตัวมาเป็นนักงานญาตัวจักมะรู้ล่ะสงดุสงดุดอมมาปริตัวเอี้ยเล็กกว่า ထုံမျိုးစုံထက်ထားရင်ဟုတ်လားအဲ့ဒီထဲမှာပါတဲ့ချင်းမျိုးစုံမုံမျိုးစုံအဲ့ဒီထဲမှာအဆိုးဆုံးကနေနှစ်ကြီးသမားယောဂီဟုတ်လားအမဒီတကြံဝင်ဟုတ်မလားဒါမဲ့ဟေးညီမလေးမနော်မဟိုအမမကျော်တဲ့စိတ်သားကျော်လေးအရင်ကောင်းတော့ကျော်ခဲ့နော်ကျမလည်းလက်ဖက်သုတ်ခင်မသိတာဟုတ်လားအောင်မလေးခေါင်းရောက်လာပေါ်လာတော့မသိယောဂီအခန်းထဲဝင်လိုက်တာဘာနဲ့တူတော့ဆိုတော့ဒုက္ခတဲ့စခန်းထဲရောက်နေ
ပေါ်လားမပေါ်လားတော့မသိဘူးပြိတ္တာခန္ဓာကိုယ်ကတော့ပေါ့ရင်ပေါ့မယ်တွက်လန့်နေမယ်အခန်းကြီးကတော့လင်းနေတာဒီချက်ကြောင့်ပြုရမလဲများလားအဲ့တော့ပြိတ္တာသံလုံးကဟုတ်သည်မလွယ်ဘူးလားပေါ့ပါရဘုရားကဥပမာတိုင်းနဲ့ငါကလေးတွေကလိုရာခင်းကြီးကိုအတောင်မှလှုပ်ဖက်ပေါ်ပဲအားကိုးပြီးတော့ပြန်သန်းသွားတယ်လို့ပဲနဲ့လိုရာခင်းကိုရောက်မသွားဘူးအားလုံးတော့လိုရာမှာပေါင်းသူတော်ကောင်းပြီးမေတ္တာဘာဝနာရှင်မှာမေတ္တာသွားတတ်တဲ့သူတော်ကောင်းဖြစ်ခြင်းနဲ့ဆိုရင်ဝိပဿနာဘာဝနာမှာတရားတို့တရားပြတ်တကယ်တွေ့ခြင်းနဲ့ဆိုရင်နဲ့အရေးကြီးဆုံးကတော့ကိုယ်မှာပါးစရာဆိုလို့သတိသမာဓိပညာသာလေးပဲအပေါ်အားလုပ်ပြီးတော့ဆက်လက်ဆက်လက်ကြိုးစားသွားရင်ပေါ်ပါတဲ့ယောဂီတယောက်ဖြစ်မသွားဘူးလားဒါကြောင့်သံလုကဟုတ်သည်ပေါ်ပါတဲ့ယောဂီသူတော်ကောင်းလည်းဖြစ်ပါစေကဲနောက်ထပ်ပါနဲ့အနုသာဂောသတ္တဂရောသာမဂေသောသာသံလုကဟုတ်သည်သံတိတရိယောသာတိဘဂောသအပဂဗောကုလေသောနန္ဒုကေတောဒီတိုင်းမကြောက်ပါနဲ့နိုင်ကြည့်နေကြုတ်မြင်နေပြီးတာနေပါပြီဟုတ်လားကျုပ်ကခင်ဗျားတို့ကတော့ပြီးနေတယ်အောင်သက်သာပေါ့ပြီးဟောနေရတာသံတိန်တတိယောသာတဲ့မမေးတော့ခုအောင်ကိုပြောမယ်လိုက်ကြည့်ပါဟုတ်လားအိန္ဒိတည်းပဲငြိမ်သက်ရတယ်ယောဂီဆိုတာအိန္ဒိငြိမ်သက်တယ်ဆိုတာသိလားအောင်မလေးဘုန်းကြီးရှိချင်မှပေးလေးနဲ့ဘောလေးရှောက်ရှောက်နေတာပြောတာမဟုတ်ဘူးဟုတ်လားအိန္ဒိငြိမ်သက်တယ်ဆိုတာသိလားအကျောက်ဆရာအကောင်းဆုံးကစက္ခုံတည်းမျက်စိနဲ့မြင်နိုင်လို့အိဋ္ဌာယုံကိုမြင်နိုင်ယောဂီရဲ့စိတ်ကလွတ်နေတယ်ဆိုရင်တရားပြေပါ့မလားအိဋ္ဌာယုံကိုမြင်နိုင်ရင်လည်းလူကြီးတတ်မှတ်တဲ့စိတ်ကြီးလျှော့နိုင်ပါစေအနိဋ္ဌာယုံကိုမြင်ရကြရတယ်ဆိုရင်လည်းခြင်းလေးခြင်းလေးနှာခေါင်းရှုပ်တဲ့စိတ်တည်းပြောကြပါစေယောဂမလွတ်ဘူးလားအိဋ္ဌာယုံကိုမြင်လည်းလောဘဒေါသနဲ့မတုံ့လို့နဲ့အနိစ္စယုံကိုမြင်လေသောကဒေါသနဲ့မတုံ့လို့နဲ့အဲ့ဒါဆိုလို့ရှိရင်အဲ့ဒီယောဂီတရားတွေ့ဟုတ်လားဣန္ဒြေပငြိမ့်သက်ဖို့ဆိုရင်တရားတွေ့ပါ့မလားဣန္ဒြေငြိမ့်သက်ဖို့ရအောင်အရေးမကြီးဘူးဘင်းကြီးတယ်ဥပမာပေါ့ကဲဣန္ဒယုံနဲ့အနိစ္စယုံကိုကြာတာမပြောနဲ့ဟုတ်လားဘိုက်ကလည်းစိတ်ပြီးသားနေပြီတရားလုံးဝမရဘိုက်ကအောင်ထားရမနဲ့လည်းသုံးနိုင်ခွဲထားရဒေါသတွေကဖြစ်လာတဲ့အချိန်ဟုတ်လားဆုံးဝိုင်းတဲ့ရောက်ရောကိုစားနေတဲ့နန်းကြီးတို့အားရပါရတဲ့တို့ဘုံလေးတို့ကိုစီးနေကြတယ်ညာလုံးအောင်ဆောင်းလားဟုတ်လားတိတိသားဝဲမင်းမင်းမသိဉေနဲ့တော့ဒါလည်းကြည့်ပြီးတော့တုတ်ခိုင်းနေတာဘုံမထားနိုင်ဘူးဟုတ်လားအဲအိတ်ဟာရုံကတော့ဘောရတယ်မဖြစ်ဘူးလားအဲအိတ်ဟာရုံကတော့ဘောသာဖြစ်ပြီးတော့နောက်တစ်နေ့ဆံပြုတ်ပြင်းတဲ့အခါတော့ကျင်းနေတာဟုတ်လားအမလေးတို့အိမ်မှာလူမမဖြစ်တော့မတော်တဲ့ဆံပြုတ်ကြောင်းရောက်မှာတိုက်နေပြီဟုတ်လားကိုစိ
ိတ်တယ်မှာအနိဒာယုံဖြစ်မှာပါဘူးလားအဲ့ဒါမလို့ရဘူးဟုတ်လားအိဒာယုံနဲ့အနိဒာယုံကပြဿနာအဲ့ဒီနေရာမှာဖြစ်များတယ်ဟုတ်လားဟမ်အဲ့တော့အိဒာယုံနဲ့တွေ့ရင်လည်းပဲအိန္ဒြေတွေမချွတ်ရမှသေးနဲ့အနိဒာယုံနဲ့တွေ့ရင်လည်းအိန္ဒြေတွေမချွတ်ရမှသေးနဲ့ယောဂီဆိုတာသက္ကုံတွေသောအိန္ဒြေတွေခန္ဓာတွေဇေဝိတွေကာယတွေမျက်စိနာနာမြာကိုတဲ့အကုန်လုံးငြိမ်သက်နေဖို့မလိုဘူးလားလိုအပ်တယ်ဟုတ်လားဤသီသာဝေအမေမေကိုတော့တချို့မဆိုနိုင်ဘူးကြောက်ကြည့်နေတာဤသီသာဝေရှိပါမယ်ဘေးကကြည့်ဘေးကကြည့်နေအမေမေကိုညူရဲ့ပါတယ်လို့သဘောရောတလေးညူချင်ရောဒီနာရောယသတနာဖြစ်မှာစားကြည့်တာဟုတ်လားညူရဲ့ပါကြောင့်သုံးတဲ့အချိန်ကိုခုနကားလုပ်ရတယ်လာပါဤသီအမျိုးမျိုးတွေမျိုးချတဲ့ခန်းစားလိုက်တဲ့ဖြစ်နေရတယ်ကျွန်တော်သိတယ်ဟုတ်လားယောဂီအကြောင်းအကုန်ချောင်းလာတော့အကုန်သိတယ်အဲ့တော့ပြန်ပြန်အိန္ဒာယုံနဲ့တွေ့လို့ရှိရင်အိန္ဒိယမပြတ်ဘူးလားအဲ့ဒါအလိုက်မသိတဲ့တရားတွေကဗီဒီယိုမှတ်တည်းရိုက်နေတယ်ကြောက်ချင်းကြီးဟဲ့ဒီဘက်တည်းဒီဘက်တည်းအဲ့မင်းအဲ့မင်းနေဟုတ်လားတက်တာပြည့်ကြတယ်ပြောရတယ်ရီမျိုးချတာနဲ့ရှာသိတာတွေဟုတ်လားအကုန်လုံးမြင်ရမှာဆိုတော့ဟုတ်အဲ့တော့အိန္ဒိယရောညီသက်ဖို့မလိုဘူးလားသန္တိတရိယောသနိပကောသပြိဿေပါလေနဲ့ပိပကောသနဲ့နံပါတ်လောက်ရောက်ပြီသန္တိနိပကောဆိုတာပြိဿေရင့်ကျက်တဲ့ပညာနိပကောဆိုတာရင့်ကျက်တဲ့ပညာမိမိအသိဉာဏ်ကလည်းရင့်ကျက်တဲ့ပညာရှိရမယ်ဘဝပြီးတဲ့ပညာလည်းရင့်ကျက်ပါစေဇေယျပြီးတဲ့ပညာလည်းရင့်ကျက်ပါစေအဝအတွေ့အကြုံရင့်ကျက်တဲ့ပညာတွေရရင်ရောလူအများကြီးတွေမှာနေတဲ့ထိုင်တဲ့ပညာတွေမပိုင်သွားဘူး။ဆရာပေးလိုက်တဲ့ဝိပဿနာပညာတွေရင့်ကျက်သွားရင်ရောရှုမှတ်ပွားများရတာတန်ဖိုးမသိသွားဘူးလား။ကျေးဇူး။ငါတို့ကလည်းတရားတရားသုံးရက်တော့ကုန်လာပြီ။ငါမှဝေဒနာနဲ့ပဲတစ်ပတ်လုံးလိုလာခဲ့ရတာ။ငါရဲ့ဝေဒနာတွေကိုငါကြော်သွားနိုင်ရင်တော့သမာဓိနဲ့နိဒာလိမ့်မယ်။သမာဓိနိဒာရဲ့အခါကျမှသာဒီသတိမြင့်တဲ့ဝိပဿနာဉာဏ်တွေ့နိုင်မှလို့ကိုယ့်ရဲ့ဘဝပြီးအတွေ့အကြုံဉာဏ်ပညာဆရာပြီးအတွေ့အကြုံဉာဏ်ပညာကလည်းစိတ်ဓာတ်နဲ့ပညာရင့်ကျက်ပြီးတော့တွေ့ပါဖို့လိုပါလေဟုတ်လားကိုဖြစ်ကျင်တာဖြစ်ဖို့လာတာလားယုတ်ညာဏ်တရားဖြစ်တာကိုမှတ်ဖို့လားအဲ့ဒါလေကိုယ့်ရဲ့ဇာရင်းကိစ္စကိုပျောက်သွားရင်ပညာကင်းသွားတာလည်းမတူဘူးလားနာသည်မမြင်နိဒာသဘောသိရဲ့ဒုက္ခသဘောနာမပိုင်တဲ့အနတ္တသဘောတွေကိုဟောဒီယုတ်တရားတရားမှမြင်သွားအောင်ရှင်းသွားအောင်ဖတ်ဖို့ရလာခဲ့တာဖြစ်နေတဲ့ဒါကြောင့်ငါမအဲ့ဒီပညာရင်းမရသေးတဲ့အတွက်ပညာရင်းရအောင်ရှာမယ်လို့တွေးခေါ်တဲ့ပညာဘဝအတွေ့အကြုံပညာရင်းမရင်းကျက်ရင်လည်းဝိပဿနာတရားအားထုတ်လို့ဝိတ္တဘာဝနာပွားများလို့မရနိုင်ပါဘူးလေဟုတ်လားအဲကြောင့်ဒီဘဂောသာရည်ကျက်တဲ့အသိဉာဏ်ပညာလည်းရှိပါစေနံပါတ်73ကအပခမောကုလေသောနန္ဒုကိတောရောက်ပြီလားအပခမောဆိုတာသိတဲ့ရင်မမေးပါဘူး sorry ဖြစ်ပြီးတော့မှားမှာမဟုတ်ဘူးပကမပုဂ္ဂိုလ်ဆိုတာပြိတဲ့ရင်ကိုယ်အမှုရာကျမ်းတမ်းနာတောအမှုရာကျမ်းတမ်းနာစိတ်အမှုရာကျမ်းတမ်းနာအကျဉ်းနာလည်းပကမမဟုတ်နာပကမောအပ္ပခမောကိုယ်မူရကလည်းမကောင်းမူရတိုင်းနေတယ်စိတ်အမူရကလည်းကျန်းတဲ့စိတ်ကြံကြီးပိုင်နေတယ်ကျန်းတဲ့စိတ်ကြံကြီးပိုင်လာတော့ထွက်လာတဲ့ဇဂံကလည်းကျန်းတဲ့ဝစီကံဇဂံရင်းကြီးတွေထွက်လာတယ်ဒါကြောင့်မိမိသည်ခြေရင်းရောက်ကောင်းရတဲ့ဝိပဿနာတရားအားထုတ်တဲ့ယောဂီသူတော်စင်ဖြစ်တဲ့အတွက်ပကပ္ပပုဂ္ဂိုလ်ဟုတ်လားဘယ်တော့မှမဖြစ်ပါစေနဲ့ကိုကြံစိတ်ကြံရုပ်ကြံကြီးနဲ့နှုတ်ကြံကြီးနဲ့မဖြစ်ပါစေနဲ့ဟုတ်လားနှုတ်ကြံကြီးဖြစ်သွားတဲ့အခါကျတော့ပြဿနာတွေမတက်ဘူးလားတက်တယ်နာရဏာတရားနာရှာနာကိုနှုတ်စိတ်အမှုရာတွေရိုင်းဆိုင်နေမယ်ဆိုရင်လည်းအဲ့ဒီပုဂ္ဂိုလ်တရားမတွေ့နိုင်ပါဘူးတွေ့နိုင်ပါမလားအဲ့တော့အဲ့ဒီပကပ္ပပုဂ္ဂိုလ်လည်းပဲလွတ်အောင်ရှောင်ပါပြီးတော့သန္တုသကောသသုပရောသအပ္ပတိသောသသံသုကဟောတိသန္တိတရိယောသဒီပကောသအပ္ပဇဘောက
ကိုယ်လေးသွားနာလုပ်ခေတော်တယ်တရားကြီးကြီးပါဟုတ်လားအဝိဇ္ဇာတော်တော်များများမှာအခုလေးသွားနာလုပ်ခေတော်တယ်ပဲဣဒ္ဓာပြန်နဲ့ယောဂီတွေပြဿနာတက်နေတာဟုတ်လားကိုယ်လေးသွားနာလုပ်ခေတော်ဆိုသိတယ်ရဟန်းလေလူဘောမှာရဟန်းလေလူဘောမှာလူမလေးလူချင်းချင်းလူမလေးရဟန်းဘော တချို့ကပြန်ကြတယ်စိတ်သာသာတရားအားထုတ်ပေမဲ့လို့ဓာရကရိတ်လာမိတ္တာရှာတဲ့ပုံကိုယ်ရောမြောင်များစွာမပါဘူး။စိတ်သာသာတော့မိတ္တာရှာတဲ့ပုံကိုယ်ကြီးများကြီးပဲ။ဘုန်းကြီးနဲ့ယင်းကြီးခွင့်၊ယူကျင်တဲ့ပုံကိုယ်ကြီးပါရင်လူလူချင်းယင်းကြီးခွင့်၊လူကျင်တဲ့ပုံကိုယ်ကြီးပါရင်ဘုန်းကြီးဘက်ကလည်းလူနဲ့ယင်းကြီးတဲ့ပုံကြီးတွေပါတယ်။ကဲအဲ့ဒါပြဿနာစား။တကယ်တရားအားထုတ်တဲ့ယောဂီသ
ဒီကိုယုတ်ကင်းအောင်ဆောင်ရမယ်တဲ့အဖို့မခင်မရဘူးဟုတ်လားတကယ်ဆိုရင်ကတော့ပြောင်းနေတယောက်ဌာနေမသိတော့အားလုံးဟောနေရာဆိုရင်ကျတော့တပြေဦးညာလေးရတဲ့လက်တော်ပြီးအမဒီဆရာတို့တရားမွေးမရှိဘူးလားဟောပေးလာပြီဒီပြင်းလာတယ်မှာတော့ရှိတယ်တရားမွေးရှိတယ်တော့လေဒီသာယောဂီတွေကပြောပါဦးကြောက်ယောဂီတွေပြောတာပါဟုတ်လားယောဂီတွေနေတရားသက်ခံရမယ့်ဘုန်းကြီးကခေါ်လာတယ်တရားမွေးကြွသွားပြီဆိုရင် ကျောင်းမှာလို့ဝရန်တာကထွက်ကြည့်နေတဲ့အကြည့်ကလေဟိုတို့တရားလုံးမရှိဘူးတို့ဒီညာတရားသိဘူးသိပါဝင်တယ်ဆိုရုပ်တရုပ်မှာမဟုတ်ပြုတ်နေတဲ့အပြောမှာမောနာလီစာရှင်းအောင်အမလီဟန်ကြလိုက်တာတော့စင်နိုင်စက်နိုင်မပြန်လာပါသေးရှာမိတာကိုဘုံမှာအဲ့လိုလေးတွေတရားနဲ့တရားအဖို့ညှိတာကိုလည်းဆရာတော်ဒီနေ့ပြောရမယ်ဆရာတော်ဒီနေ့တရားဝဲရှိတာအဲ့ဒီကလည်းစလိုက်တာ600ကျော်900ကျော်တော့တရားနဲ့တရားလေ့လာတော့
မလေးဘီယာမသုံးရမကြံတော့လေခွေးတော်မဖင်းနေဘူးမာရီအမာရီကုန်းနေတော့လားမလေးတို့ကခါနေမှာခွိလိနေကုန်းတော့မိတ်ဒီပွဲပြီးတော့ဒေတာမှာတွေ့ပြီးတော့မိတ်ပွဲလိုက်တာမလေးလည်းအလေးခံရတဲ့ယောဂီတွေလည်းအများအဲ့ကြောင့်ဘုံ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 ကြောင့်မှတွေ့တဲ့အိုက်တော်မှာတပိတော်ပတ်စံဘလောက်ချီတော့တာပြန်မပေးသေးဘူးသိလိုက်ပါလားတော့ဒုက္ခခင်ဗျားတို့မိတ်ပွဲပြရမို့တို့ကကြောင့်ရအောင်တော့ခင်ဗျားတို့မိတ်ပွဲလည်းပြန်လို့ရတယ်ဟုတ်တယ်မလားတချို့မိတ်နာကြရင်ပြဿနာဖြစ်မှာလားဟုတ်လားဒါကြောင့်တကယ်တရားအထုတ်ခြင်းနဲ့ယောဂီသူတော်ကောင်းဟာတယောက်ချင်းနေပြီးတော့တစ်စိတ်တည်းကကိုတရားကိုရှုပွားခြင်းဟာအကောင်းဆုံးပဲဟုတ်လားတရားချာတာလားမိတ်ဆွေချာတာတရားချာတာတရားချာရင်ချာရင်မိတ်ဆွေတွေဖွဲ့ပြီးတော့ချင်းချက်တွေလုပ်ကြများကြီးပဲဟုတ်လားဘုန်းကြီးစီတာမလားဘုန်းကြီးကြောင့်ကက်ကြောပြီးဟိုတိုင်းလမ်းကြည့်ရသူတော်ကောင်းကြဟိုဒီမောင်မလေးတော့ဟုတ်လားဟမ်အဲ့တော့ပြန်လိုက်ခုလေးတော့နန်းသူခေတော်ကျားနေတာလည်းပဲဟာဒီကမာကြီးပေါင်းလိုက်တော့ကခွေမင်းသိမောင်းဘလောက်ထူလိုက်တာကပေါင်းလိုက်အောင်မှာပဲရောလို့မရဘူးလူတွေကလည်းဒီအန်ဒီကြီးကဒီအမကြီးကတော့ထောတယ်ကနည်းနည်းရောလိုက်အောင်နည်းနည်းလေးတော့ခိုင်းလို့ရမှာပဲသွားလို့လို့မရဟုတ်လားကိုဟာကိုရောရင်ရောမရောရင်ဒီအဲ့ဒါဘုန်းကြီးနဲ့ဆိုင်တာလူနဲ့ဆိုင်ကိုလိုကိုလိုပေါ့ဘုန်းကြီးကမိတ်ခေါ်ပေးတာကတရားခေါ်ပေးတာတရားကြတာကဘုန်းကြီးပေးတဲ့အလို့ဟုတ်လားကိုကကိုမိတ်ချာသွားပြီးအစ်မပြီးတဲ့အခါကျတော့ဘုန်းကြီးနာပြဿနာရှာတယ်လို့ရှိတယ်ဒီမှာမဟုတ်ပါဘူးချုပ်ကြောင်းပါလားဟုတ်တယ်အဲ့တော့ကိုလေးတော့နားလုံးကြည့်တော့ကဲတခါကြီးနောက်ဆုံးချက်လေးပေါ့ဆိုတော့မှာနာသာကိုရမသေကိစီရေနာဝိညုပရိဥပါမတိယုံနဲ့ပညာရှိသူတော်ကောင်းလေးဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တော်အားလုံးတော်သူတော်ကောင်းလေးမကျက်မနစ်သက်တော်မူတဲ့ကုသိုလ်မဟုတ်တဲ့အကုသိုလ်လုပ်ငန်းကိစ္စတွေကိုနည်းနည်းလေးတော့မှမပြုရပါဘူးနဲ့အကုသိုလ်ကိုပြိဿနည်းနည်းလေးပဲဆိုပြီးတော့အချက်သေးပြီးတော့လည်းမပြုလုပ်ပါနဲ့ဟုတ်လားအကုသိုလ်ကနည်းတယ်လို့ရှိသလားပညာရှိသူတော်ကောင်းတွေကိုယ်ရဲ့ခံရမယ်အကုသိုလ်တရားတွေကိုဒါလေးကနည်းနည်းလေးပဲလုပ်နိုင်တယ်ဒါလေးကနည်းနည်းလေးပဲပြောနိုင်ပေဒါလေးကနည်းနည်းလေးပဲကြံကြည်အောင်မယ်အသိအပွားလေးတောင်မလွန်ကျူးပါနဲ့အဲ့ဒါမှသာနေရင်ဘာဝနာအမထုတ်ခင်ရှင်းသွားလမ်းစဉ်များဖြစ်တဲ့အတွက်ကြောင့်ဒုဗ္ဗေသဒီသနာချက်မပြည့်စုံသေးဘူးဆိုရင်အစ်စ်သန်းပြည့်တဲ့ယောဂီသူတော်ကောင်းဖြစ်ပါ့မလားဖြစ်ပါဘူးဒါကြောင့်မေတ္တာသုတ်တံဆိုတာကမေတ္တာဘာဝနာပွားမဲ့ယန္တိကိုရှင်းတော်မြတ်ဘုရားကမေတ္တာရဲ့အကျိုးကိုရှင်းလိုက်မှဟောပေးနိုင်တယ်မေတ္တာအကျိုးကိုရအောင်ယူတဲ့ဝိပဿနာအကျိုးကိုရအောင်ယူတဲ့ယဟန်ကြီးဟောဒီသံဃာချက်ကိုမင်းတို့စလုံးသားနဲ့ထည့်သွားပြီးရင်ပြောရင်းပြန်များမင်းတို့တရားကိုမင်းတို့အထုတ်ဆန်းလို့ဟောပြီးတော့ဆွတ်လိုက်တာသိတဲ့တရားဟောတဲ့ဗလနာကြီးကျသွားပြီ
နာရီကြော်ပြီလားကြော်သေးပါဘူးကြော်ပြီလားမကြော်သေးပါအဲ့တော့မကြော်ရင်ကြော်မကြော်ရင်လည်းအခုမှမြတ်စွာဘုရားမေတ္တာတော်ဟောပြီအခုမှတော်တယ်ပြန်တော့တော်တယ်ဘုရားမဟုတ်ဘူးဟမ်ဒီအချိန်ဘုရားမြတ်ကလက်တည်ရဲ့ယုဂသုရရဲ့၆ခန္ဓာချင်းကိုခံရတဲ့ယဟန်တော်၅ရာကိုဟောဤမေတ္တာဘာဝနာရဲ့ရှိသွားဝိပဿနာဘာဝနာရဲ့ရှိသွားလမ်းစဉ်များဖြစ်တဲ့ဒီ၅ချက်ကိုဟောကြားပြီးတဲ့ချိန်ဖြစ်သလိုမေလို့ဒီဟောဤမေတ္တာဘာဝနာရှိသွားဝိပဿနာဘာဝနာရှိသွားအချက်တရားတွေနဲ့တော်ရည်ကိုပြန်သင်ချင်သလိုတရားတို့တရားများရကြနိုင်မယ်လို့ခေါ်ကြပြီးပြီးတော့မှပြန်လွတ်လိုက်တာကိုတော်ရည်ရဲ့လက်ထဲမှာပြိဿာအလုံးအင်းကြီးဖြူစင်တဲ့မေတ္တာတတ်တရားကြီးပိုက်မသွားဘူးလားပိုက်သွားတယ်ဒီတော့ဒီတော်ကြောင့်အလေးတော်စီကိုအာယုံပြုလို့ရှောင်းနှန်းတော်ထွက်ပါလာတဲ့အချိန်ကျောင်းတော်ကထွက်လာကလေးကသုံးပြောက်ခင်ယန္တနာဘာဝနာယထာနေဝတ္တနာနိမိတ္တကရဏီယမတ္တကုသလိတယန္တသနာပဒံပွားလာလိုက်ကိုယ်တော်ဒီဘလောက်ပါပြိဿယအပန်းဘလောက်ကပွားလာအပန်း900ကထုံလွတ်လိုက်တယ်ဟုတ်လားမေတ္တာဓာတ်စက်ယုံကြီး900ကထုံလိုက်တဲ့မေတ္တာဓာတ်ဟုတ်လားဘလောက်များဆွာအားတက်သွားမလဲဆိုတာဟိုးဟိမောတာတော်တယ်ဟုတ်လားတစ်ခုလုံးဟုတ်လားအာတခါတည်းလက်ဒီအကုန်လုံးမျောနေစင်ယဟန်ကြီးပြန်လာမှာဟောဒီဘက်ကပို့နေတဲ့မေတ္တာကပြိဿလူတော်တယောက်လေးကိုတွန်းစီကိုအာယုံပြုပြီးတော့မေတ္တာဘာဝနာပွားနေတဲ့တော်ရင်ကသုံးသုံးက၆နှစ်နေတဲ့ရုပ်သိုးတွေနဲ့အကုန်လုံးကဟင်းနတ်ဒုတိယယဟန်နေတဲ့ကြွားတော့ကြားလာပြီပြန်လည်းမနာသေးဘူးလေညော်နေကြပြီပြိတိုင်းဘာရဲ့သွားအားမိဒါရဲ့သွားအားယဟန်တော်ဤအသိဉာဏ်မှလည်းရုပ်သိုးတွေနဲ့တွေ့ဘဝအင်းကြီးစေဖို့ယုတ်တရားနဲ့တရားအင်းကြီးစေဖို့မေတ္တာဘာဝနာပွားရင်းနဲ့ကြွားသွားနေတာမေတ္တာဤကိုခံယူနေရတဲ့ယုတ်သိုးတွေနဲ့တည်းကလည်းငါတို့တို့ကပြန်ကြွားသွားတဲ့သံဃာတွေသင်ချင်းပြန်လာစီမလဲရဲ့လို့လေမင်းကြီးတရှိရှိနဲ့ညွှန်နေပါလေ။ဒါကြောင့်မေတ္တာစွာအားသာထုံထားသမှပြိဿကကိုယ့်ကိုမလာရင်ရောမညှို့ဘူးလား။ညှို့တာပဲအချင်းတည်းရောရောက်မသွားဘူးလား။ဒီတော့ကိုယ်တော်ကြီးတော်တော်ကြောင့်ကတော့သောသောကအသံနဲ့အနံ့နဲ့အသွင်ပြင်းနေတဲ့၆နှစ်လွတ်လိုက်တဲ့ဟာရုပ်ကစိုးရဲ့ဓာတ်ကြီးအကုန်လုံးကလေးမိသားစုအကုန်ထွက်ပြီးတော့ကြိုရတာကြွားပါဗျာကြွားပါဗျာဗိမာန်တိသုံးပါဗျာအကုန်လုံးပြုတ်လိုက်တာပြိဿကြီးမေတ္တာဓာတ်ရဲ့စွမ်းအားသည်ယဟန်ကြီးရဲ့လက်တွေကြားမှာယဉ်ညာရရမသွားဘူးကျန်သွားတယ်ဒါကြောင့်ရှင်တော်မြတ်ဘုရားကဘာဝနာရှိသွားကျင့်စဉ်များပေးလိုက်တဲ့အခါမှာဓာတ်ဖြစ်ချက်ဆုံးလိုက်တဲ့ယဟန်ကြီးရဲ့မေတ္တာစွာဟာခံစားရတဲ့လက်ဒီနှလုံးစိတ်ကဖြစ်ချောင်းပါတယ်ဒီတော့တဝရင်းကာလပတ်လုံးနတ်ဘိနာတဲ့လူရောက်ပန်ဆင်းပြီးတော့ဟောဒီယဟန်ကြီးကိုကာယကံဝစီကံဘလောကံအကောင်းကြီးနဲ့ပြုစုလုံကျွေးတော်မူတယ်ကိုတော်မြတ်ကြီးနဲ့လူရင်းနတ်ကြီးရဲ့အဆောင်ချောင်းတဲ့မေတ္တာတရားကိုခံယူရင်းနဲ့ပြေပွားနိုင်တာတဲ့အလုံးသောကိုရောမြတ်အပ္ပန္နယဝါကျွတ်တော်မူတဲ့အချိန်ကြတော့အကုန်လုံးကိလေသာကင်းတဲ့ယဟန္တာဖြစ်တော်မူပါပြီ။ကဲတဝါရင်းအားထုတ်လိုက်ကယဟန်ကြီးကအချိန်ကမေတ္တာဘာဝနာရှိသွားပြီးကျင့်ပွားရင်းနဲ့တော်တဲ့ဝင်သွားလိုက်တာကဲဆင်းရောက်ပါလား။ကိုရောမြတ်ကြီးလည်းကိလေသာကင်းတဲ့ယဟန္တာတွေဖြစ်သွားပါပြီ။ကိုရောမြတ်ကြီးကိုလည်းကာယကံဝစီကံမနောကံအကောင်းကြီးနဲ့ပြုစုလုံးကျွေးနိုင်တဲ့နတ်တွေလည်းပဲတကယ့်ကုသိုလ်ချမ်းသာတွေရသွားပါပြီဟုတ်လားအဲကြောင့်ဘာဝနာတရားရဲ့ရှိသွားဖြစ်တဲ့ဟောဒီ၅ချက်ကိုတို့ပြိဿတကယ်မှတ်မယ်ဆိုရင်မေတ္တာတော့ကဒီလူတွေအကုန်လုံးဒီမှာကြားမနေဘူးလားကြားနေတဲ့မေတ္တာတော့လေးကိုဘာပြောတာပါလိမ့်ဆိုတာမစင်စားရအောင်လို့ဒီကနေ့ကျုပ်လည်းနေမကောင်းမင်းနဲ့အမောခံပြီးတော့ကိုအောင်ခေါ်ခဲ့ပါလေဟုတ်လားဒီတော့မေတ္တာရဲ့စွမ်းအားသည်သုံးတော်တော်ကပြတနာဖြစ်နေတဲ့နတ်ပြည်နဲ့ရုပ်သိုးတွေနဲ့ကိုကိုတော်ကြီးရားထဲမှာတော့ငြိမ်းငြိမ်းရမှာမဟုတ်လားအဲဒါကြောင့်ကိုယ့်ရဲ့ယန္တူတွေကိုအပေါ်မှာမေတ္တာသဝင်ဖြစ်ခင်ခြင်းနဲ့ကိုယ်ဟာလည်းသူတို့ရဲ့အပေါ်မှာမေတ္တာဓာတ်တွေပြီးပါကိုပြီးတဲ့မေတ္တာပြရရင်သူတို့ပြီးတဲ့မေတ္တာတွေနဲ့ပြန်လာပါလိမ့်မယ်သောသောကပြောတဲ့စကားအတိုင်းပုထုရှင်မှန်ရင်တော့ဒေါသမကင်းတဲ့အတွက်ဖြစ်ခဲ့ပါလိမ့်မယ်။အဲ့ဒီဒေါသကိုပြိဿကြီးပါနဲ့ဖြေပါလေ။မေတ္တာနဲ့ဖြေမယ်။ဟုတ်လား?
Oh.